ီတပတ်ကကောင်းချီးမင်္ဂလာကိုလက်ခံယူခြင်းအရန်အရေးကြီးမယ်ဘာလို့လက်တွေ့ဆံမယ်ကောင်းချီးမင်္ဂလာကိုလက်ခံယူခြင်းအကြောင်းကိုကျွန်တော်ပြောမယ်ဆိုလို့ရှိရင်တင်လို့ရင်ငါတာလို့မယ်ဆိုတော့ conditional blessing ကိုကျွန်တော်တို့ကနားလည်တာအမယ်ကျွန်တော်တို့ခရိယန်သက်တာမှာလေ unconditional blessing ရှိတယ် conditional blessing ရှိတယ် prophet ပြည့်ချက်တွေလည်းလိုပဲ conditional prophecy ရှိတယ် unconditional prophecy ရှိတယ် unconditional ဆိုအချိန်လေးပေါ်မှာမမူတည်ဘူးဆိုတာဘာပဲဖြစ်ဖြစ်ရောက်လာလိမ့်မယ်ဆိုတဲ့အာမျိုးကရှိတယ်ဟိုကျမ်းစာမှာ empire အကြောင်း prophet ပြုတယ်ဒါဘလူပဲဖြစ်ဖြစ်ရောက်လာမယ့်အရာတွေပေါ့နော်တချို့အရာတွေကြတော့ conditional နဲ့ဆိုင်တယ်ဥပမာနိဒွေမျိုးကြီးကိုဖះအစီရင်မယ်လို့ပြောတယ်ဒါပေမဲ့နောင်တရတဲ့အချိန်မှာမစီရင်ဘူးလူတွေရဲ့အကျင့်နဲ့တတ်ဆိုင်တဲ့အရာတွေရှိတယ်เนาะတချို့ခရိယန်တွေကလေယုံကြည်ခြင်းအကြောင်းအရန်ပြောတော့လေဒီအကျင့်ကိုဖယ်ထားတယ်တကယ်တော့အလိုမဟုတ်ဘူးအကျင့်မပါတဲ့ယုံကြည်ခြင်းဟာအသေးဖြစ်တယ်အဲ့တော့ကျွန်တော်ပြောပြချင်တာပါလဲဆိုလို့ရှိရင်ကောင်းချီးမင်္ဂလာဆိုတော့လေအဲ့လိုပဲပေါ့เนาะကျွန်တော်ကယေရှုခရစ်တော်အဖင်ကောင်းချီးမင်္ဂလာခံစားရတဲ့ဆိုတော့ပန်တယ်ပြီးရင်အဲ့ဒါအပြင် plus ပေါ့နော်ကျွန်တော်တို့အသက်တာမှာ light ရှောက်ရတဲ့အရာတွေအပြင်ကောင်းကြီးမင်္ဂလာတွေမှာတိုးပွားသွားတာရှိတယ်ဆိုအဲ့လိုပြောလို့ကျွန်တော်အကျင့်အပြင်ဘယ်လိုလဲလို့ကျွန်တော်မေးကြအကြောင်းရှေ့ကျွန်တော်အဲ့ဒါကိုသိကြပြောပြမယ်ပေါ့နော်အဲ့တော့အကျင့်အပြင်ကောင်းကြီးမင်္ဂလာခံစားရဆိုတာပြည့်ညတ်နဲ့မဆိုင်ဘူးလားလို့လည်းထင်တယ်ဆိုတော့ကျွန်တော်အဲ့ဒါကိုသိကြကျွန်တော်ရှင်းအောင်ပြောပြမယ်နော်အရင်ဆုံးကျွန်တော်စံစာအရင်ဖတ်ကြမယ်နော်စံစာတချို့အရင်ဖတ်မယ်ဖတ်မြောက်အကျန်အခန်းကြီး19အခန်းငယ်9ကိုမာမ်ဒစ်ကဖတ်ပေးပါနော်ဖမျောအကျံအခန်းကြီး19ခန်းငယ်5စီသူဝင်းရကြတော့တရားဟောအကျံအခန်းကြီး28ခန်းငယ်7ကိုလှန်နာမယ်เนาะအခုကျမ်းစာကိုလှန်နာမယ်ကြိုမဖတ်ဘူးเนาะတရားဟောအခန်းကြီး28ခန်းငယ်7စီသူဝင်းရဝင်းရွှေရကြတော့ရာဇဝင်ကျုပ်ဒုတိယစာဆောင်အခန်းကြီး9ခန်းငယ်14เนาะဝင်းရွှေရပေါ့เนาะအဲ့ဒါလှန်နာမယ်လို့ဒီနေ့ဝင်းရွှေရပြီးရင်မာသဲအခန်းကြီး6အခန်းငယ်14ကိုမတဲအခန်းကြီး6ခန်းငယ်14ကိုညီထုတ်ခေါင်းအဖတ်ပေးမယ်နော်ညီထုတ်ခေါင်းအဖတ်ပေးရမယ်အခုအရင်ဆုံးထမြောက်အကျံအခန်းကြီး19အခန်းငယ်9ကိုဖတ်ပေးပါနော်ထိုးကြောင်ယခုတွင်တင်တို့သည်ငါစကားကိုအမှန်နားထောင်၍ငါပရိညင်ကိုစောင့်ရှောက်လျင်အခြားသောလူမျိုးတကာတို့ထက်တင်တို့သည်ငါပိုင်ထိုက်သောဗန္နာတော်ဖြစ်ရကြလိမ့်မည်နော်အဲ့တော့ condition လေးပေါ့နော်ဒါတမဟောင်းမှာဣသရီလအမျိုးသားတွေကိုအချိန်လေးပေါ်မှာမူတည်တယ်ကောင်းကြီးမင်္ဂလာတမျိုးဖြစ်တယ်နော်ကျွန်တော်ပြင်အောင်တည်ကြရှင်းပြမယ်နော်ဟိုတရားဟောအကျဉ်28တက်ကိုဖတ်ပေးပါနော်အဲ့ဒါဆိုခဏနေသက်ရှိအကန့်ရဲ့တက်ဒီနေ့ငါဆင်းဆိုသမယတော်ပြည့်ညတ်တော်တို့ကိုသင်ဒီကျင့်ဆောင်ခြင်းကသင်ဤဘုရားသခင်ထာဝရဘုရားဤစကားတော်ကိုစစ်စစ်နားထောင်နေသင်ဤဘုရားသခင်ထာဝရဘုရားသည်လူမျိုးတကာတို့တက်တင့်ကိုချီးမြှောက်တော်မူ၏။ဟောအဲ့တော့ဒီမှာလူမျိုးတကာတို့တက်တင့်ကိုချီးမြှောက်မယ်ဆိုတော့အမှဘုရားစကားနားထောင်ချီးမြှောက်မယ်ဆိုတော့ကျန်ကတိတော်ရှိတယ်။နောက်ပြီးရင်ယာဇဝင်ကျုပ်ဒုတိယစာဆောင်အခန်းကြီး9အခန်းငယ်14ငါစလေဖတ်မိနော်ဆရာနော်ငါနာမဖြင့်တမုတ်သောငါလူတို့သည်ကိုကိုနှိမ့်ချသဖြင့်ငါမျက်နှာကိုရှာလျက်ဆုတောင်းပတ္ထနာပြု၍အတ္တမလန်းကိုလွှဲဆောင်လျင်ငါသည်ကောင်းကင်ဘုံ၌နားထောင်မီသူတို့အပြစ်ကိုဖြေ၍သူတို့ပြည်ကိုချမ်းသာပေးမီအမဖျားရှင်စကားနားထောင်နေဆိုတာပါတယ်ဆိုတော့နောက်ပြီးရင်မာသဲ6:14မတဲချောက်ဆက်လေတင်းတို့ဒီသူတော်ဘာကြီးအပြစ်ကိုလွတ်လျင်ကောင်းကင်ဘုံ၌ရှိတော်မူသောတင်းတို့အဘသည်တင်းတို့၏အပြစ်ကိုလွတ်တော်မူအော်ကျွန်တော်တို့အပြစ်ခွင့်လွှတ်ခြင်းခံရဖို့ကเนาะကျွန်တော်တို့ကညာအပြစ်ကိုလွတ်ဖို့လိုတယ်ဆိုတော့အဲ့တော့ကျွန်တော်ပြောပြမယ်ပေါ့เนาะဒီမှာအချင်းယုံကြည်ခြင်းနဲ့အချင်းအကြောင်းကြောင့်နည်းနည်းလေးပြောပြမယ်ဓမ္မဟောင်းမှာကြတော့သူကယုံကြည်ခြင်းဆိုတာယုံကြည်ခြင်းအကြောင်းရင်ပြောရအောင်เนาะယုံကြည်ခြင်းဆိုတာကျေးဇူးတော်ရှိမှယုံလို့ရတာကျေးဇူးမပြုဘဲနဲ့ယုံငိုင်းလို့မရအောင်ဆိုတော့ဘုရားသခင်ရဲ့ကျေးဇူးတော်ကိုကျွန်တော်တို့ကလိုအပ်တယ်တကူတော်ကိုလိုအပ်တယ်เนาะတကူဆိုတဲ့စလုံးကဂရိစလုံးမှာဒူနာမစ်လို့ခေါ်တယ်เนาะဒူနာမစ်ဆိုတာဒိုင်နမိုဆိုတဲ့စလုံးကနေလာတာเนาะ
dynamo ဆိုတာဒီသိကြလိမ့်မယ်เนาะ dynamo ဆိုတာသူကသူ dynamo ဆိုတာသူကလဲပတ်နိုင်တယ်ဒါပေမဲ့အဲ့လိုလဲပတ်နိုင်မှုအစနှိုးပေးဖို့လိုတယ်အစတစ်ချက်နှိုးလိုက်လို့ရှိရင်သူကသူလဲပတ်တယ် dynamo ကเนาะစစချင်းအချိန်နှိုးပေးဖို့လိုတယ်ဆိုတော့ကျွန်တော်တို့ကတန်ရှင်သောဝိညာဉ်တော်တကူဝိညာဉ်တော်ခံရမှာတကူကိုခံရမှာအဲ့ dynamic ဆိုတဲ့ dynamo တကူခရိယံအတ္တရဲ့တကူကိုကျွန်တော်တို့ကခံရမှာဆိုတော့အဲ့ဒီတကူကိုရဖို့တန်ရှင်သောဝိညာဉ်တော်ကိုကျွန်တော်တို့ကရဖို့လိုရမှတ်နေ။မအိတန်ရှင်သောဝိညာဉ်တော်ကယေရှုခရစ်တော်အားဖြင့်ပဲကျွန်တော်တို့ရတာ။ဆိုတော့ယေရှုခရစ်တော်အားဖြင့်မဟုတ်ရင်ကျွန်တော်တို့ဝိညာဉ်တော်ကိုခံထိုက်တဲ့သူတွေမဟုတ်ဘူးကျွန်တော်တို့ကအပြစ်သားတွေဖြစ်တယ်။အဲ့တော့ဓမ္မဟောင်းကာလမှာပြညတ်တရားပဲပြီးလိုက်တယ်။ဂျေဇုတော်ကိုမပြီးဘူး။ဆိုတော့ကျွန်တော်ပြသလား။ဂျေဇုတော်မပါတော့သူကသူမလဲပတ်နိုင်ဘူး။ကျွန်တော်ပြဒိုင်နမိုဒီတိုင်းပဲလဲခိုင်းသလိုဖြစ်နေတယ်။သူအစနှိုးမှတ်ကိုလှုပ်ပေးမဲ့သူမရှိဘူးဖြစ်တယ်။အဲ့တော့လူကသူ့ရဲ့မတက်ဆွမ်းနိုင်ခြင်းကိုသူမြင်တယ်လူကမတက်ဆွမ်းနိုင်ကြုံမြင်ခိုင်းလို့ပြည့်ညတ်တရားကိုပေးလိုက်တာကျွန်တော်တို့အားလုံးသိကြတယ်။အဲ့မဲ့ဂျေဇုတရားလည်းရောက်လေရောက်လာအောင်ဘုရားရှင်ရဲ့ဂျေဇုတော်ရောက်လာတယ်။အဲ့ဒါယေရှုခရစ်တော်ပဲဖြစ်တယ်။ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကယေရှုခရစ်တော်ရလာတဲ့အချိန်မှာကျွန်တော်တို့သက်သာပြောင်းလဲသွားတယ်ကျွန်တော်တို့ကကိုယ့်အကူလဲပတ်နိုင်တဲ့တကူတစ်ခုကိုရတယ်။အဲ့တော့နားလည်အောင်ယူယူလေးထပ်ပြောမယ်ဆိုဓမ္မဟောင်းမှာဇာတိအားဖြင့်ကျွန်တော်တို့ကဖြောက်မှတ်ခြင်းဘယ်တော့မှကျွန်တော်တို့တရားထွက်လာစရာအကြောင်းမရှိဘူး။ဘာမှမရှိရတဲ့နေရာမှာထွက်လာမှာမဟုတ်ဘူး။နော်ဘာမှမရှိတဲ့၆ကတ်တဲ့ကြောင်တုံးလေးကနေရည်ထွက်လာအောင်လုပ်ပါဆိုဘလို့မှလုပ်နိုင်မှာမဟုတ်ဘူး။တော့ကြောက်တရားနေရည်ထွက်တယ်ဆိုတာမရှိဘူး။ဒါပေမဲ့ကျမ်းစာထဲမှာကြောက်တရားနေရည်ထွက်ခဲ့တယ်။အဲ့ကြောက်ကယေရှုခရစ်တော်ဖြစ်တယ်။ဟောကျွန်တော်ပြောတာယေရှုခရစ်တော်စီရပဲရည်ရသက်ဆိုင်ရည်ရထွက်နိုင်တယ်။ဟောကျွန်တော်ဆက်ပြီးကျွန်တော်ပြောပြမယ်နော်။အဲ့တော့ကျွန်တော်ပြောပြချင်တာဘာလဲဆိုရင်ကိုယ့်အထဲမှာဘာမှမရှိပဲနဲ့ကျွန်တော်ကထွက်ခိုင်းလို့မရအောင်။ဒီပြောပြချင်တာဘာဆိုဖျားသခင်ရဲ့စကားကိုနာခံခြင်းပေါ့။လူကသူ့အစွမ်းအစနဲ့ဖျားရဲ့စကားကိုမနာခံနိုင်ဘူး။သူရဲ့အကျင့်အပြည့်သူမလုံးနိုင်အဲ့တော့ဘာဖြစ်လာလဲဆိုယေရှုခရစ်တော်ရသွားတဲ့အချိန်မှာကျွန်တော်တို့အထက်ကနေသက်ဆိုင်ရီထွက်လာပြီဝိညာဉ်တော်ထွက်လာပြီဒူနာမစ်ထွက်လာပြီဒိုင်နမိုရှိလာပြီဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့အထက်ကနေဖျားရဲ့စကားကိုနာခံနိုင်တဲ့အစွမ်းသက်တည်းကကျွန်တော်တို့အထက်ကနေထွက်လာတယ်အရင်ကဖျားစကားကိုမနာခံနိုင်ဘူးကျွန်တော်တို့ကခရစ်တော်ကိုယာပြီးသွားရင်ဖျားစကားကိုနာခံလာနိုင်တယ်မအိနာခံခြင်းဆိုတာအရင်လူဟောင်းဇာတိအသွေးသားနဲ့နာခံနိုင်ခြင်းမဟုတ်ဘူးခရစ်တော်နဲ့မြင်များချိတ်ဆက်မှာခရစ်တော်အတွင်းအသက်တာနဲ့ကျွန်တော်တို့အသက်ရှင်မှာဒီစိုင်းရည်တွေနဲ့ချိတ်ဆက်တာမှာအဲ့ခရစ်ယာန်သက်တာမှာအဲ့ဒါသင်ယူရတဲ့အရာတခုကျွန်တော်တို့ကဘာလဲဆိုတော့ကိုယ့်ရဲ့လူဟောင်းလို့ပေါ့မယုံကြည်သူတွေလိုမျိုးငါဒီလိုဖျားစကားကိုနားထောင်ရမယ်ဆိုစူးစမ်းပြီးယုံကန်ခြင်းမဟုတ်ပဲねဟိုးအတွင်းအသက်တာပေါ့ခရစ်တော်နဲ့တကယ်ချိတ်ဆက်တတ်ရတယ်ပြောပြချင်တာကျွန်တော်တို့ခေါင်းထဲကနေဟိုးအတွင်းဝင်နေတဲ့ဒီဆင်းရမယ်ရည်တွင်းထဲကိုရည်ပုံးလေးချမယ်ရည်တွင်းအဝမှာရည်ရမရှိဘူးဟိုးအနက်ကြီးထဲမှာရှိတာအဲ့ဒီရည်ကိုခတ်ချင်တယ်ဆိုရည်ပုံးကိုချမယ်ကျွန်တော်တို့ခေါင်းထဲမှာသက်ဆိုင်ရည်မထွက်လာဘူးခရစ်တော်ကကျွန်တော်တို့ဝိညာဉ်ထဲမှာဟိုးအတွင်းထဲမှာအနက်ဆိုင်ဆုံးထဲမှာခရစ်တော်ချိန်ဝတ်တယ်ဆိုတော့ကျွန်တော်တို့ရဲ့ဟိုးအတွင်းထဲအထိနံဝိညာဉ်ထဲအထိကျွန်တော်ကရေပုံးကိုချဖို့လိုတယ်ဟောရေပုံးဆိုတာကျွန်တော်ဥပမာပေးတာခရစ်တော်နဲ့ချိတ်ဆက်ပြီးအသက်ရှင်တတ်ဖို့လိုတယ်ကောင်းကင်ဘုံမှာရှိတဲ့ယေရှုခရစ်တော်ပဲမဟုတ်ကျွန်တော်တို့အထဲမှာချိန်ဝတ်တဲ့ယေရှုခရစ်တော်ဖြစ်တယ်နော်ခရစ်တော်ကနှစ်နေရာမှာချိန်ဝတ်တယ်ဆိုတော့ကောင်းကင်ဘုံမှာလည်းခမီးတော်လက်ရပါမှာလည်းချိန်ဝတ်တယ်ကျွန်တော်တို့အထဲမှာလည်းချိန်ဝတ်တယ်အဲ့မို့ကျွန်တော်တို့ကလည်းခရစ်တော်နဲ့အတူနှစ်နေရာမှာတစ်ခါတည်းရှိနေတယ်ခရစ်တော်နဲ့အတူထိုင်တယ်လို့အေဘတ်အော်ရာစာလည်းပြောတယ်ကောင်းငင်ရမှာနောက်ပြီးကျွန်တော်တို့ကကျွန်တော်ခန္ဓာကိုယ်ထဲမှာလည်းကျွန်တော်ရဲ့ဝိညာဉ်လူသက်ကရှိတယ်အဲ့တော့ဒါနဲ့နည်းတဲ့အရာတွေပါနော်ဒါလေးကနောက်မှကျွန်တော်အသေးစိတ်ကျွန်တော်ကဖြတ်ပြီးသွားမယ်အခုလောလောဆယ်ကျွန်တော်ပြောဒီအသေးစိတ်ကိုသိကျင်တယ်ဆိုရင်ကျွန်တော်သတ္တဝါအသိအဖြစ်မှန်ဖန်ဆင်းခြင်းအသိအဖြစ်မှန်ဆိုတာအခုလာမယ့်အပတ်မှာ course ပေါ့နော်ကျွန်တော်ကျမ်းစာအကြောင်းမှရှိတယ် online ကတက်ချင်တဲ့သူတွေဆိုစီးရင်သွင်းပြီးတော့မှသင်တန်းကြည့်သွင်းပြီးတော့မှတက်လို့ရတယ်တကယ်ကျူဆိုပါတယ်နော်ကျွန်တော်တို့အဲ့ course အဲ့တော့ကျွန်တော်ကျန်းစာအကြောင်းဖြစ်လို့ကျွန်တော်က course ဒီ course ကိုတက်မယ်ဆိုစီးရင်သွင်းတာတွေပါတယ်ရှိတာပေါ့နော် registration တွေပါတယ်အခုဒီစနေနေ့ညကျတော့ကျွန်တော်ကတကယ်အတူတူကလေ့လာကြတာဖြစ်တယ်ကျွန်တော်ကအခါမဲ့လေ့လာကြတာဖြစ်တယ်ပေါ့နော်ဒါပေမဲ့အလှူငွေပါဝင်ခြင်းလဲဆိုကျွန်တော်တို့တကယ်လက်ခံပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်သာသနာကိုတကယ်ကိုလုပ်ရမယ့်အချိန်ဖြစ်တယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်အခုကျွန်တော်တို့ကျန်းစာအကြောင်းသားတွေလည်းပြုစုဖို့အရေးအမှာပြုစုဖို့ပေါ့လေအော်ကျွန်တော်ကိုယ်တိုင်ကတကယ်ကျွန်တော်ကိုယ်တိုင်ကပေးကမ်းတဲ့သူတစ်ယောက်ဖြစ်တယ်ကျွန်တော်မိတ်ဆွေရာလည်းပေးကမ်းတဲ့သူတစ်ယောက်ဖြစ်တယ်ဘာကြောင့်လဲဆိုကျွန်တော်တို့ကဒီအချိန်မှာသာသနာကိုကျွန်တော်အချိန်နဲ့ဒီအချိန်ဆိုတာရွေးကြီးမားတဲ့ရိတ်သိမ်းခြင်းကလာလိမ့်မယ်လို့ကျွန်တော်တို့ကယုံကြည်တယ်အော်ကျွန်တော်တို့နီလန်ပေါင်းစုံနဲ့ကျွန်တော်တို့ဘုရားရှင်ဖို့ဆောင်ပါလိမ့်မယ်အခုကျွန်တော်ပြောရတဲ့ဟာကျွန်တော်ဆက်ပြီးကျွန်တော်ပြောပြချင်တယ်ပေါ့နော်ကျွန်တော်တို့ဒီအတွင်းဝိညာဉ်ထဲအထိကျွန်တော်တို့ချိတ်ဆက်ခြင်းအကြောင်းကျွန်တော်ပြောပြချင်တယ်အဲ့တော့ကျွန်တော်တို့အထဲကနေခရစ်တော်နဲ့ချိတ်ဆက်ထားရင်ဒါ
အယောင်းဆန်ငါးမှာပါပြောလဲဆိုလို့ရှိရင်ကျွန်တော်တို့ကစပြစ်ခတ်တွေဖြစ်တယ်ခရစ်တော်ကစပြစ်တွေပင်ဖြစ်တယ်ဆိုတော့ခရစ်တော်နဲ့ချိတ်ဆက်ထားရင်ခရစ်တော်စီကနေအဟာရတွေကကျွန်တော်တို့စီမှာရောက်လာပြီကျွန်တော်အသီးသီးလာတယ်အဲ့တော့အခုဒီပန္နာခံခြင်းအကြောင်းပြောပြမယ်ဒီနာခံခြင်းဆိုအကျင့်ပေါ့လေအဲ့တော့တချို့တွေကဘယ်လိုထင်လဲဆိုတော့ခရစ်တော်ကကျမ်းစာကိုပယ်ဖြတ်ဖို့လာတယ်ဓမ္
ည်စုံစေဖို့လားကျွန်တော်တို့အချင်းမချင်းနဲ့တော့လို့ပြောဖို့လားတာမဟုတ်ဘူးပညတ်တော်7ပါးကကျွန်တော်တို့မလိုက်ရှောက်နိုင်ဘူးမှန်တယ်မခရစ်တော်ကိုရသွားရင်ဒီပညတ်တော်7ပါးကိုချိုးဖောက်ဖို့ခရစ်တော်ကလာတာမဟုတ်ဘူးကျွန်တော်တို့အထဲထဲကနေခရစ်တော်အသက်ရှင်ခြင်းအပြင်ကျွန်တော်တို့ကခရစ်တော်နဲ့တူလာဖို့ခရစ်တော်ကလာတာဖြစ်တယ်ဘုရားဓမ္မဟောင်းကနေတွင်တင်တဲ့အတိုင်းကိုယ့်ရဲ့အချင်းအပြင်မဟုတ်တော့ဘူးဓမ္မသစ်မှာကျွန်တော်တို့ကယေရှုခရစ်တော်အမည်ကျွန်တော်တို့အသက်တာတွေစိတ်နှလုံးအတွင်းတရံပြောင်းလဲပြီးအပြင်တရံပြောင်းလဲလာမယ်အချင်းပြောင်းလဲလာခြင်းအတွက်ခရစ်တော်ကလာတာဖြစ်တယ်ဆိုတော့အဲ့လိုမျိုးပြောင်းလဲလာခြင်းအပြင်ကျွန်တော်ကဘာကိုရတယ်လဲဆိုရင် conditional blessing အချင်းဒီပုံမှာမူတည်တဲ့ကောင်းကြီးမင်္ဂလာမျိုးကျွန်တော်ရတာဖြစ်တယ်ဥပမာဆိုပြောပြမယ်မိဘစကားနားမထောင်တဲ့သူတယောက်ကမိဘစကားနားထောင်ခြင်းနဲ့ဆိုင်တဲ့ကောင်းကြီးကိုမရဘူးဒါဓမ္မဟောင်းဓမ္မသစ်အတူတူပဲနောက်ဓမ္မဟောင်းမှာလည်းပဲဖြစ်ဖြစ်ဓမ္မသစ်မှာဖြစ်မိဘစကားကိုနားထောင်မှာကျွန်တော်တို့ကပြီးတော့မှအသက်ရှည်ပြီးတော့မှကောင်းစားမယ်မိဘစကားကိုနားမထောင်ရင်ဒါ conditional ပေါ့နော်ဒါ conditional အခြေအနေမှာမူတည်တဲ့ကောင်းခြင်းမင်္ဂလာအဲ့ဒါပေမဲ့တချို့ကအရန်ဆိုးတဲ့သူတွေရှိတယ်မိဘစကားကိုနားထောင်ဖို့ဆိုဘလို့မှသူတို့သူ့စိတ်ထဲမှာအဆင်မပြေဘူးသူ့စိတ်ထဲမှာချီနှောင်ခြင်းတွေရှိတယ်နတ်ဆိုးရဲ့ချီနှောင်ခြင်းတွေရှိတယ်နော်စိတ်ကကြမ်းတမ်းတယ်ဒေါသအရန်ကြီးတယ်ဘလို့မှထိန်းချုပ်လို့မရဘူးဆိုတဲ့သူတယောက်ရှိတယ်ဆိုပါစို့အဲ့တော့ तू ကကယ်တင်ခြင်းမရောက်သေးရင် तू မိဘစကားဘလို့မှနားမထောင်ဘူးအဲ့တော့ကယ်တင်ရှင်ရောက်သွားပြီယေရှုခရစ်တော်သူရောက်သွားပြီအဲ့လိုပဲသူအရင်အတိုင်းပဲသူဆိုးမယ်ဒါပေမဲ့ယေရှုခရစ်တော်အပြင်ကောင်းကြီးမိဘစကားကိုနားထောင်တဲ့ကောင်းကြီးရမယ်ဆိုတာမဟုတ်ပါဘူးအဲ့ဒါမှားယွင်းတဲ့သုံးစံချက်ဖြစ်ပါတယ်အဲ့ဒါဒီ conditional blessing ပဲမိဘစကားယေရှုခရစ်တော်ကိုရသည်ဖြစ်စေမရသည်ဖြစ်စေသူကမိဘစကားကိုနားထောင်မှသူရမယ်ကောင်းကြီးသူမှကျွန်တော်ပြောတာ conditional blessing တွေရှိတယ်ဒါပေမဲ့ယေရှုခရစ်တော်ကိုရရင်ဘာခြားနာသွားလဲဆိုပြောမယ်ဆိုသူဒီအရင်ကမိဘစကားနားမထောင်နိုင်နောက်ပိုင်းမှာသူမိဘစကားနားထောင်နိုင်မှုခရစ်တော်ကသူ့ကိုကူမမှာဖြစ်တယ် inner deliverance လွတ်မြောက်ခြင်းနဲ့ခရစ်တော်စီကနေလွတ်မြောက်ခြင်းသူရှာရမယ်အမှန်ခရစ်တော်ကိုယာပြီးနောက်ပိုင်းမှာလူတွေအသက်တာပြောင်းလဲခြင်းတသက်ခံချက်တွေကြားရတယ်မူရစီဆွဲသူတွေမူရစီကလွတ်မြောက်တယ်မိဘကိုမယူသေးတဲ့သူတွေမိဘကိုယူသေးလာတယ်အဲ့တော့သူတို့ယုံကြည်တယ်ဆိုတဲ့အရာကိုသူတို့အကျင့်အထင်ရှားလာတယ်အဲ့ဒီအကျင့်အားဖြင့်နော်ခရစ်တော်ကြောင့်ရတဲ့အကျင့်ကိုပြောတာကျွန်တော်ပြောတာဓမ္မဟောင်းရဲ့လူဟောင်းရဲ့အကျင့်ကိုပြောတာမဟုတ်လူသစ်ရဲ့အချင်းအားဖြင့်ဒီ conditional blessing တွေကိုကျွန်တော်ရအဲ့မို့ကျမ်းစာမှာနားခံလို့ရှိရင်ဖတ်မြောက်ဝါကျမ်း28မှာကောင်းကြီးတွေရမယ်လို့ရေးရတယ်လူစိတ်ထဲမှာထင်ပြီးဟာတာငါမနာခံနိုင်ပါဘူးဒါမရဘူးမတင်တယ်သင်နာခံနိုင်တာဖြစ်တယ်ဘာကြောင့်လဲဆိုသင်နာခံနိုင်မှုရဲ့အတွက်ခရစ်တော်ကသင်အထဲမှာရှိပြီးသားဖြစ်တယ်ဟောအဲ့ဒါခရစ်တော်ကကျွန်တော်တို့ကိုဖခင်တမန်တော်နဲ့သာရီလိုက်ရှောက်နိုင်မှုအမှန်ကန်စွာအသက်ရှင်နိုင်မှုကူမားခြင်းနဲ့ကူမားတဲ့နိလမျိုးစုံရှိတယ်ပေါ့နော်ကျွန်တော်တို့တမန်ကျမ်းစာပြီးရတယ်အဲ့ဒါမလို့လာမယ့်ပတ်မှာကျွန်တော်ယောမအော်ရာစာနေစပြီးလေ့လာမှာအရင်ကောင်းတယ်ယောမအော်ရာစာအတ္တတာကိုပြောင်းလဲစေတဲ့ကျမ်းဖြစ်တယ်အော်ဒီကျမ်းစာရှိသမျှကျွန်တော်တို့အတွက်ရေးရတာဖြစ်တယ်အော်ဒီကျမ်းစာမှာတမန်တော်ရှင်ဘောလူရဲ့စာဆောင်တွေထဲမှာအဓိကအကြောင်းနှစ်ချက်ပဲပါတယ်မှန်ကန်တဲ့ဩဝါဒဩဝါဒဆိုတာသုံးတင်ချက်ပေါ့နော်မှန်ကန်တဲ့ဩဝါဒရဲ့အရေးပါတယ်ပေါ့မှန်ကန်စွာအသက်ရှင်ခြင်းအရေးပါတဲ့ပုံ။ဥပမာယောမအော်ရာဆောက်ဖတ်မယ်ဆိုပထမပိုင်းမှာမှန်ကန်တဲ့ဩဝါဒအကြောင်းပြောတယ်။နောက်ပိုင်းမှာမှန်ကန်စွာအသက်ရှင်ခြင်းအကြောင်းပြောတယ်။ဘာလို့လဲဆိုတော့မှန်ကန်တဲ့ဩဝါဒကိုကြတီမှာကျွန်တော်တို့ကမှန်ကန်စွာအသက်ရှင်တတ်မှာ။နောက်တစ်ခုကျွန်တော်ပြောပြချင်တာပါလဲဆိုရင်ဖခင်သခင်နဲ့ယဉ်ဤကျွမ်းဝင်မှုဒီလိုအနန္တတကူရှင်နဲ့ကျွန်တော်တို့ဘယ်လိုယဉ်ဤကျွမ်းဝင်နိုင်မလဲ။ယဉ်ဤကျွမ်းဝင်နိုင်မှုဆိုတာအရေးကြီးတာပါလဲဆိုရင်တိကျွမ်းခြင်းနဲ့တလုံးတဝါဖြစ်ခြင်းလိုအပ်တယ်။နော်တိကျွမ်းခြင်းဆိုတာယောမအော်ရာဆောင်ဖတ်တယ်ဆိုပါတော့နမူနာ။ယောမအော်ရာဆောင်ဖတ်ရင်ဖျားသခင်ရဲ့နှလုံးသားကိုတိကျွမ်းဖို့လိုတယ်။ဒီယောမအော်ရာဆာစာရီကိုဖတ်တဲ့အချိန်မှာစာပေကိုပဲတိသွားတာမဟုတ်ဘူး။ဒီနေ့ခရိယန်တွေကအသက်တာဘာလို့မပြောင်းလဲလဲ။ဆရာကြီးကိုယ်တိုင်ကအသက်တာဘာလို့မပြောင်းလဲလဲဆိုတော့ဖျားရဲ့နှလုံးသားကိုသူတို့နားမလဲဘူး။ဟုတ်လား။ကျမ်းစာကိုဖတ်ရင်ဖျားရဲ့နှလုံးသားကိုသူတို့မမြင်ဘူး။ဖျားရဲ့နှလုံးသားကိုသူတို့နားလဲဖို့အရန်လိုအပ်တယ်။ဖျားရဲ့မြစ်တာကိုတကယ်ခံစားတာပါအဲ့လိုနားလေပြီးတဲ့အချိန်ကျမှဘာဖြစ်လာမလဲဆိုရင်တလုံးတဝရတွေကစဖြစ်လာမှာတလုံးတဝရတွေဘလို့ဖြစ်လဲဆိုတော့ဖျားနဲ့ဘလို့ချိတ်ဆက်မလဲရတဲ့နီလန်းနေတယ်သူတို့ချိတ်ဆက်လာတယ်ဥပမာဆိုကျွန်တော်ပြောပြမယ်ဆရာစစောလူဆိုရင်ကျွန်တော်နဲ့အခုလို Zoom ကလည်းအခုလည်း class မှာချိတ်ဆက်တယ် Messenger ကနေလည်းကျွန်တော်ချိတ်ဆက်လို့ရတယ်နီလန်းပေါင်းဆောင်ကျွန်တော်ချိတ်ဆက်တယ်အပြင်မှာလည်းတွေ့ရတယ်ဒါလူတစ်ယောက်နဲ့တစ်ယောက်နဲ့ယဉ်နီးမှုဖြစ်တယ်ဒါနီလန်းပေါင်းဆောင်ရှိတယ်အဲ့လိုပဲပေါ့နော်ဖျားသခင်ကိုလည်းကျွန်တော်ကဆူတောင်းခြင်းနဲ့ချိတ်ဆက်တယ်တမန်ကျမ်းစာကိုလေ့လာတယ်နီလန်းပေါင်းဆောင်နဲ့ကျွန်တော်ချိတ်ဆက်တော့
ကျွန်တော်တို့ကတလုံးတဝဖြစ်လာမယ်ခရစ်တော်နဲ့ကျွန်တော်တို့သာပြီးတည်လာမယ်เนาะအတွင်းထဲမှာရှိရခရစ်တော်နဲ့သွားတက်လာချိတ်ဆက်တက်လာတချို့တွေကခရစ်တော်နဲ့မချိတ်ဆက်တက်ဘူးအတ္တတမပြောင်းလဲသေးဘူးဆိုရင်ကျွန်တော်ပြောပြအမှန်ကန်တဲ့ဩဝါဒကိုလူအပ်တာဖြစ်တယ်မှန်ကန်တဲ့ဩဝါဒဆိုကျွန်တော်ထပ်ပြောမယ်เนาะဆရာတွေကစံစာအရန်တင်တက်လို့အရန်နားလေလို့စံစာကြောင့်ပို့ချရတဲ့ဟာကိုလာတင်ပြီးအုံနောက်နဲ့နားလဲတာဒီမှန်ကန်တဲ့ဩဝါဒကြတည်ခြင်းအစင်မရောက်သေးဘူးဖြစ်တယ်မှန်ကန်တဲ့အရာကိုမှန်ကန်တဲ့ဥပမာကျွန်တော်နမူနာယူလေးပြောပြမယ်နော်လူတယောက်ကိုသာပါတော့ဖះရှင်ကကျွန်တော်ကိုပြောခိုင်းတယ်ဆိုပါစို့ကျွန်တော်တို့ဟိုမကျွန်တော်စေတောတယောက်ကိုကျွန်တော်မြစ်တာပြရမယ်ဆိုပါစို့သူ့ကိုဂယူဆိုင်တဲ့အကြောင်းပေါ်ပြခိုင်းတယ်ဆိုပါစို့ကျွန်တော်ကသူ့ကိုလှမ်းပြောလိုက်မယ်သာပါတော့စေတောတယောက်ယောက်ကိုနော်သတိရတယ်နေကောင်းလားဒီလိုပြောလိုက်တယ်အဲ့တော့ကျွန်တော်ပြောလိုက်တဲ့စလုံးကလည်းမှန်ကန်ပါတယ်ဖះရှင်နိုးဆိုတာလည်းမှန်တယ်ဒါပေမဲ့ကျွန်တော်နှလုံးသားထဲမှာသူ့အတွက်မြစ်တာမရှိဘူးဆိုပါစို့လုံးဝမယ်ဆိုရယ်တာဝန်နဲ့လှုပ်လိုက်တယ်အဲ့ဒါဒီမှန်ကန်တဲ့လှုပ်ဆောင်မှုတော့မှန်ပေမဲ့အဲ့ဒါအချင်းကြီးဖြစ်သွားတယ်မေတ္တာမပိုင်အချင်းကြီးဖြစ်တယ်အဲ့လိုဘုရားရှင်ရဲ့ရှုထောင့်မှာမှန်ကန်တယ်ဆိုတာချစ်ချင်းမေတ္တာပါဖို့ဒါအရင်ရေးကြည့်တယ်ဒါတိကော73ရဲ့သုံးတင်ချက်ပေါ့အခြားသောဘာသာစကားပဲပြောပြောပရောဖက်ပဲပြည်ပြူကျမ်းစာပဲတင်တင်ပေးကန်းလှူဒါန်းတာပဲလို့လို့မေတ္တာမပိုင်ခက်သိမ်းသောအရာအချင်းကြီးဖြစ်တယ်အဲ့တော့ကျွန်တော်ပြောပြရင်တော့ဗာလဲဆိုကျမ်းစာဖတ်ရင်လည်းကျွန်တော်ဘုရားရဲ့မေတ္တာကိုတကယ်ခံစားနိုင်ဘူးကျောင်းမဩရာစာလေ့လာရင်လေအဲ့ဒါဘုရားရဲ့မေတ္တာကိုအရင်ခံစားလိုက်မယ်လို့ကျို့အဲ့မို့ကျွန်တော်လာမယ့်အပတ်မှာတကယ်ပြင်ဆင်တော့ဗာမိတ်ဆွေတွေကိုလည်းတကယ်ဖိတ်ပါဆရာစောစောလူစီမှာစည်ရင်းသွင်းကြပါလို့ကျွန်တော်ပြောချင်တယ်အဲ့ကျောင်းမဩရာစာအခန်းငယ်1ကိုကျွန်တော်စဖွင့်လိုက်တာ ਨੇ အင်္ဂလိပ်ကျမ်းစာမှာဘုရားမေတ္တာကိုကျွန်တော်အရင်ခံစားရတယ်အဲ့ဒါဒီကျွန်တော်အတ္တကိုပြောင်းလဲစေတယ်ကျွန်တော်ကိုငွေနောက်တယ်ကျွန်တော်ကိုစိန်ခေါ်တယ်ကျွန်တော်အတ္တကိုပြောင်းလဲပလိုက်အဲ့တော့ယောမအော်ရာစာမှာမဟုတ်ပါဘူးเนาะဒါကျမ်းစာတအုပ်လုံးမှာဘုရားသခင်တွေ့နေဘာလို့ကြောယောမအော်ရာစာဥပမာတွေပေးနေလဲဆိုတော့နာမယ့်အပတ်မှာကျွန်တော်ယောမအော်ရာစာစလေ့လာပါအဲ့တော့ကျွန်တော်ပြောပြချင်တာပါလဲဆိုရင်အဲ့တော့ဒီအကျင့်အကြောင်းပေါ့เนาะတချို့ခရိယန်တွေအတ္တအကျင့်မမှန်သေးဘူးမှန်ကန်စွာအတ္တမရှင်နိုင်သေးဘူးဆိုတဲ့အဓိပ္ပာယ်ဒီမှန်ကန်တဲ့သွန်သင်ချက်ကိုဘုရားရှင်ဘာသွန်သင်နေလဲဆိုတာသူတို့မရသေးလို့ဖြစ်တယ် Don't get it ပဲကျမ်းစာဘယ်နှခေါက်ပဲပြီးပြီးသူတို့မရသေးလို့တကယ်အဲ့တော့သာရပြီဆိုလို့ရှိရင်အဲ့ဒီမေတ္တာကတကယ်ပြောင်းလဲစေလိမ့်မယ်အဲ့တော့ဘုရားမေတ္တာကိုပြောတယ်ဆိုရင်တော့ကျွန်တော်ပြောရလေဘုရားချစ်တာသိလားဆိုတော့သိတယ်ပဲလူတိုင်းကကျွန်တော်ပြောကြမှာပေါ့နော်ဒါပေမဲ့ဆိုလိုချင်တာပါလဲဆိုရင်ကျွန်တော်တို့ဖတ်လိုက်တဲ့ဒီကျမ်းစာစလုံးတစ်လုံးချင်းစီတစ်ချောင်းချင်းစီမှာကျွန်တော်ဘုရားမေတ္တာကိုတကယ်နောက်ဘဝရဲ့အသက်ရှင်မှုမှာဘုရားမေတ္တာကိုတကယ်ခံစားဖို့လိုအပ်တယ်အဲ့တော့ကျွန်တော်ဆက်ပြီးကျွန်တော်ပြောပြမယ်နော်အခုဒီဟာကျွန်တော်တို့အသက်တာရဲ့မမိဘမေတ္တာကိုတကယ်ခံစားသွားတဲ့သူတယောက်ကမိဘကိုယူသေးသွားမိဘစကားနားထောင်သွားမိဘတော့တကယ်ချစ်မှန်းသိတယ်ဒါပေမဲ့သူ့ရဲ့တချို့တွေကစိုးနေတာဒီတကယ်မှန်ကန်သွားမခံယူတတ်သေးလို့ပေါ့နော်အဲ့တော့ကျွန်တော်ဒါဥပမာပေးတာပေါ့အမလူခရိယံမှာအတ္တတအကျင့်အရေးကြီးလားအရင်အရေးကြီးတယ်အကျင့်မပါတဲ့ယုံကြည်ခြင်းအသေးဖြစ်တယ်ယုံကြည်ရလို့ပြောတယ်အကျင့်မပါဘူးဆိုတော့ဟိုအထဲထဲတည်သူတို့မရောက်သေးလို့မပြောင်းလဲသေးတာအမလူကျွန်တော်ကအကျင့်နဲ့ဥပမာဆိုပါစို့ဆယ်ဘိုးတစ်ဘိုးပေးမှရမယ့်ကောင်းကြီးရှိတယ်ကျမ်းစာမှာအဲ့လိုဖော်ပြတာပြီးသားเนาะတချို့တွေကလေယေရှုခရစ်တော်ပဲဆိုပြီးတော့မှလေဟိုဘယ်လိုခေါ်လဲဥမာဟိုအရင်ကနဦးအသင်းတော်တွေမှာလေမာတင်လူသားနေဒီ Protestant Reformation လုပ်လိုက်ပြီးရဲ့နောက်ပိုင်းမှာဟိုအရင်တော့အကျင့်အပြည့်ကောင်းဝင်နိုင်ငံရောက်မယ်လို့ခရစ်ယာန်တွေထင်ခဲ့ကြနောက်ပိုင်းမှာယုံကြည်ခြင်းအပြည့်ရောက်မယ်လို့ထင်တဲ့အချိန်မှာရှင်ယောဟန်ဩဝါဒ sorry ရှင်ယောဟန်လေယာကုပ်ပြောတာရှင်ယာကုပ်ဩဝါဒစာတွေပါတယ်ကျမ်းစာတို့တွေကနေဖယ်တော်ဖယ်ပလိုက်တကယ်တော့အဲ့ဒါဘုရားရှင်မှုတ်သွင်းပြီးတမန်တော်ယာကုပ်ကရေးရတဲ့အရာပဲဘာလို့လဲယာကုပ်ကအချင်းမပါတဲ့ယုံကြည်ခြင်းအချင်းကြီးဖြစ်တယ်ဆိုတော့ခရစ်ယာန်တွေကမသားနိုင်ယုံကြည်ခြင်းတစ်မျိုးပဲလိုတယ်ဆိုပြီးသွားကုန်ကြတာမဟုတ်ဘူးဒါပြောတာပါလဲဆိုတော့အချင်းကကြောင်းလဲခြင်းအသက်တည်ဖြစ်တယ်ဟောတော့အဲ့တော့ကျွန်တော်တို့အသက်တာကြောင်းလဲလားမကြောင်းလဲလားဆိုတော့ကျွန်တော်တတိချင်းစီကျွန်တော်တို့ပို့ပြီးတော့ဒီအချင်းထဲမှာတိုးတက်သွားဖို့လိုတယ်ပေါ့နော်အဲ့မှာဆေဘုတ်တဖို့ပေးခြင်းကပေးမှရမယ်ကောင်းကြီးမင်္ဂလာရှိရဖះရှင်ကကျွန်တော်တို့ရစေခြင်းဒါပေမဲ့လူတယောက်ကသူကဆေဘုတ်တဖို့မပေးနိုင်ဘူးဆိုတော့ဘာလို့လဲဆိုတော့သူ့မှာကက်စီနဲ့ပြဿနာရှိရနော်သူ့ကိုသူမလုံလောက်ဘူးလို့သူခံစားရတယ်ငါဆေဘုတ်တဖို့ပေးလိုက်ငါမိသားစုတဘလို့လောက်တယ်အဲ့တော့ထားပါတော့လုံးရမယ်ဆိုတာသိတယ်ဆေဘုတ်တဖို့အတင်းပေးလိုက်တယ်ဒါပေမဲ့ကျန်းစာမှာပြောရတယ်အလှလှလို့ရှိရင်မလှပဲမနေရလို့စိတ်ထင်တယ်မလှရဘူးလို့ပြောတာအမလို့အဲ့အရာဒီဗေးလစ်မဖြစ်ဘူးသူရဲ့အလှသည်တရားမဝင်အစေတနာစိတ်နဲ့လှူရမယ်ဆိုတော့ပြဿနာသူရဲ့စေတနာစိတ်မှာပြဿနာရှိနေတာဟုတ်ပါလားလေသူအပြင်ကဆယ်ဖို့တဖို့ထဲ့ခြင်းထက်ဒီအထဲကနေလာတာအဲ့လိုကျွန်တော်ပြောအတွင်းနှလုံးသားပြောင်းလဲဖို့လိုတယ်ဆိုတာအမလို့ခရစ်တော်ကိုယားပြီးရင်ဒီ inner deliverance ဆိုတော့ဒီကက်စီနဲတဲ့သဘောကနေလွတ်မြောက်ဖို့လိုတယ်အဲ့ဒါလွတ်မြောက်သွားပြီးရင်ဘာဖြစ်လာမလဲဆိုရင်က
ကက်စီနဲ့တဘောကလွတ်မြောက်တယ်ဆိုတာကျွန်တော်ပြောတာဖြုံးပြီးပါလို့တဘောကိုကျွန်တော်ပြောတာမဟုတ်ဘူးเนาะအရာခက်သိန်းကိုကျွန်တော်ဘန္နာစုကောင်းပြီးသားဆိုတာတမိုးထားမှာမှန်တယ်ဒါပေမဲ့ကက်စီနဲ့ရဲ့ဝิญဉ်တဘောကျွန်တော်တို့မှာမရှိအောင်အဲ့ဒီကက်စီနဲ့ရဲ့တဘောကလွတ်မြောက်သွားပြီဆိုသူစေတနာစိတ်ရက်ရောတယ်ဆိုရင်သူကဆယ်ဘိုးတဘောကိုပေးလာနိုင်တယ်အဲ့သူ့ရဲ့ပေးကမ်းခြင်းအကျင့်အပြင်သူကကောင်းသူ့ကောင်းကြီးမင်္ဂလာကိုသူကအသက်သွင်းတယ် activate လုပ်တယ်ဟုတ်ပါလားလေ activate လုပ်တယ်အာယေရှုခရစ်ကိုငါယုံကြည်တယ်ငါဆယ်ဘိုးတဘောမပေးလဲငါကောင်းကြီးရမယ်ဆိုပြီးတော့မှမပင်းအချင်းမပါလို့ရှိရင်ဒီယုံကြည်ခြင်းအထာမမြောက်ဘူးဒီလိုပြောရရင်ရှင်းမယ်ထင်တယ်နော်ဓမ္မဟောင်းရဲ့အချင်းနဲ့ဓမ္မသေးရဲ့အချင်းနဲ့မတူဘူးတချို့အမိခံခရစ်ယာန်တွေကြတော့လေအချင်းချင်းရမယ်အချင်းချင်းရမယ်ဆိုပြီးအထက်ကမပြောင်းလဲပဲနဲ့အပြင်ကနေသူတို့အတင်းကျင့်တယ်ဟာရှိတယ်ပေါ့နော်အဲ့ဒါဒီ village မဖြစ်ဘူးနော်ခရစ်တော်စီကလာတယ်ဒီအတွင်းထဲကနေလာတယ်အသက်တာပြောင်းလဲခြင်းအချင်းပြောင်းလဲခြင်းအရန်အရေးကြီးတယ်နော်အချင်းပြောင်းတယ်ဥတီချက်ပြောင်းတယ်လာရပြောင်းတယ်အဲ့ဒါကျွန်တော်တို့ယောမအော်ရာဆောင်လိလာရင်ကျွန်တော်တို့မှာကိုဝိနဲ့ဆိုင်တဲ့အရာတွေတွေ့လာလိမ့်မယ်နော်ဘုရားရဲ့မြစ်တောင်ဝိညာဉ်တော်အပြည့်ဖတ်ပါနော်ကျမ်းစာကိုဖတ်တဲ့ဟီဘရူးလိုဖတ်တဲ့ဂရိလိုဖတ်တဲ့အာရမိတ်လိုဖတ်တဲ့အရေးကြီးဆုံးကဝိညာဉ်တော်အပြည့်ဖတ်ဖို့လိုတယ်နော်အာဩကျွန်တော်ယောမအော်ရာစာအကြောင်းပြောလို့ကျွန်တော်ကြိုပြောလိုက်အောင်မယ်နော်ကျွန်တော်တို့ Bible Study ကနောက်တစ်ပတ်မှာယောမအော်ရာစာကိုလေ့လာမယ်ဆိုရင်အခုဒီကောင်းကြီးမင်္ဂလာ course လို့မဟုတ်တော့ဘူးပြောင်းသွားပြီဘယ်လိုပြောင်းသွားလဲဆိုတာကျမ်းစာအရင်ဖတ်ထားရမယ်ဥပမာယောမအော်ရာစာနောက်တစ်ပတ်လေ့လာမယ်ဆိုရင်အဲ့စနေနေ့မတိုင်ခင်မှာဖတ်ပြီးသားဖြစ်နေဖို့ကျွန်တော်တိုက်တွန်းခြင်းလေ။ဘာလို့ကလေးတင်တယ်လို့အခန်းငယ်1ကပါအခန်းငယ်2ကပါဆိုတင်နေကျွန်တော်တို့ပြီးမှာမဟုတ်ဘူး။ဟာကျမ်းစာ66ဥတောင်ရှိတာ။အဲ့တော့ကျွန်တော် room နဲ့ run through ကိုလိုအပ်တဲ့အချက်တွေပဲကျွန်တော်သွားရင်နောက်ထောက်ခုဖြစ်အောင်ကျွန်တော်ပြောရင်အဲ့ဒါကိုနားလည်နိုင်မှုကြိုဖတ်ထားဖို့လိုတယ်။ကြိုဖတ်ထားဆိုအခုတရက်ကိုအခန်းကြီး2ခန်းဖတ်လို့ရှိရင်66ခန်းပဲရှိတာလေ။ရှေ့ရဆိုလို့ရှိရင်နောက်တစ်ပတ်ဆို ready ဖြစ်နေရော။အဲ့တော့ကျေးဇူးပြုရပါတော့ယောမအော်ရာဆောင်ဖတ်ပါလိလာလာပါလို့ကျွန်တော်တို့တိုက်တွန်းခြင်းတယ်ပါတော့ဟိုဖတ်လို့မပြီးလို့မပေါ်လာလည်းမလုပ်ပါနဲ့ဒါဟိုငငယ်တော့ကစာတင်ကြောင်းကအကျင့်နေပါတော့အလိုတော့မဟုတ်ပါဘူးဖတ်မပြီးလည်းလာလို့ရပါတယ်ဒါပေမဲ့ဖတ်ပြီးရင်ဘယ်သူ့အတွက်ကျိုးရှိလဲသင်တို့အတွက်ပို့ကျိုးရှိတယ်ဟုတ်ကြပါလားအဲ့တော့နောက်ပြီးရင်ကျွန်တော်ယုံကြည်ခြင်းအကြောင်းကျွန်တော်တို့ပြောမယ်ဆိုရင်ကျမ်းစာမှာယုံကြည်ခြင်းအကြောင်းအများကြီးပြောရတဲ့အရာတွေရှိတယ်ချိန်ရလဲသွားနေနော်EBS 17ကိုကျွန်တော်တို့သိကြရတယ်နော်အဲ့ကျန်သိပြီးသားယဉ်ပြီးသားကျန်းစာရကျွန်တော်အရင်ဖတ်မယ်ဖတ်ပြီးရင်ကျွန်တော်အချိန်နဲ့သွားစရာရှိတယ် EBS အခန်းကြီးတော်တော်လေးအကောင်းမယ်ဒီနေ့မှာဘာတွေလေ့လာမလဲဆိုရင်လေဒီကောင်းကြီးမင်္ဂလာကိုပေးတာခံယူတာမှာကျန်းစာမှာလိုအပ်ချက်6ချက်ပြောတာလေအဲ့6ချက်လိုအပ်ချက်ဆိုတာဘယ်လိုပုံစံနဲ့ပေးရတယ်လဲကောင်းကြီးခံယူရလို့ဘယ်လိုခံယူရတယ်လဲဆိုတာရှိတယ်ပြီးရင်အသက်တာမှာကောင်းကြီးမင်္ဂလာခံစားဖို့ကိုယ့်ကိုတဲ့မှတ်တာပေါ့နော်တဲမတဲ့ဟာကိုကျွန်တော်ရှစ်ချက်နဲ့ကျွန်တော်ပြင်ဆင်ထားတယ်ပေါ့နော်တဲမတဲ့ဆိုတဲ့နေရာမှာတဲမတဲ့ဆိုတဲ့စလုံးပေါ့အလိုင်းလုပ်တယ်ဆိုတဲ့စလုံးကိုကျွန်တော်မြန်မာလိုပြောဖို့တော့ခက်ဥပမာနမူနာပဲပြမယ်အခုဂျပန်မှာမိတ်ဆွေတွေရှိတယ်ဂျပန်ကမိတ်ဆွေတွေထားပါတော့သူတို့ဗီဇာတက်တန်းတို့မှာတက်တန်းတို့ရေဘာလုပ်တယ်ဘာလူတယ်အခွန်ဆောင်တာဘာညာလို့သူ့ရဲ့စီနီယာစီကန်းတွေရှိရတယ်အဲ့စီနီယာစီကန်းတွေသူတို့လိုက်နာလိုက်ချင်းသည်သူတို့ဗီဇာရဖို့သူတို့ကိုသူတို့တဲမတ်လိုက်တာပဲဟုတ်ပါလေဘုရားရဲ့ကောင်းကြီးမင်္ဂလာကိုခံစားဖို့ဆိုတာကျွန်တော်တို့အသက်တာကိုတဲမဘူကျန်းစာတိုက်တွန်းတာလေပိုဇီရှင်လုပ်ဖို့နော်ဘလို့တဲမရမလဲဆိုရဲအရာပေါ့အလိုင်းလောက်ရမလဲဆိုရဲအရာရှစ်ချက်နဲ့ကျွန်တော်ပြောမယ်အဲ့ဒါမတိုက်ခင်ပေးတာယူတာပေါ့ပေးတာယူတာကြတော့ကောင်းကြီးပေးတဲ့အချိန်မှာလက်ခံတာပေါ့လက်ခံတဲ့ဥမာပြောပြချင်းတာကျွန်တော်တို့ထားပါတော့ဆရာကကောင်းကြီးပေးမယ်ဆိုတာပေးရဆရာကလည်းဘလို့ပေးတင်တယ်လဲလက်ခံတဲ့လူကလည်းဘလို့လက်ခံတင်တယ်လဲဆိုရဲကျန်းစာရဲ့အရာအဲ့ဒါတော့6ခုပေါ့နော်အဲ့ဒါကြတော့အဲ့တော့ပေးနေတဲ့အချိန်ဒီလို action အချိန်မှာသွားရတာ6ချက်ပြန်အတ္တအသက်ရှင်ပုံဟာရှစ်မျိုးနဲ့ကျွန်တော်ပြောသွားမယ်အဲ့တော့အာဟိဘဲ17ကိုအာဆရာမလင်းတော့ဖတ်ပေးပါလားနောက်ပြီးရင်တော့ကြမ်းချက်လေးတွေအရင်ပြောရမယ်နော်မာကု 9:23 ကိုခွန်မိုင်ဖတ်ပေးပါလို့နောက်ပြီးရင်ယောမ12:3ကိုထပ်ဝီရန်ကျော်ဖတ်ပေးပါနော်ယောမအခန်းကြီး12အခန်းငယ်3ကိုပြီးရင်နောက်နေမရံကဖတ်ရမှာများလိမ့်မယ်နော်နေမရံလိုက်မှတ်မယ်နော်ယောမအော်ရာစာအခန်းကြီး4အခန်းငယ်73ရယ်79ရယ်73ကနေမဟုတ်ဘူးเนาะ73ရယ်79ရယ်78ရယ်20ရယ်21ရယ်เนาะယောမအော်ရာစာအခန်းကြီး14အခန်းငယ်က73ရယ်79ရယ်18ရယ်20ရယ်21ရယ်နောက်ပြီးလို့ရှိရင်ဝင်းဝင်းမေเนาะဝင်းဝင်းမေကကဘာဦးချမ်းအခန်းကြီး15အခန်းငယ်6နောက်ပြီးရင်မေရီเนาะမေရီရွှေချင်းဆောင်မေရီရွှေချင်းဆောင်ကဟိုဟာဖတ်ပေးမယ်เนาะရာကုတ်ကိုရှင်ရာကုတ်အခန်းကြီး1အခန်းငယ်3ကနေ4เนาะရှင်ရာကုတ်အခန်းကြီး1အခန်းငယ်3ကနေ4နောက်ပြီးလို့ရှိရင်လှလှလည်းဖတ်ပေးပါเนาะလှလှကြတော့
ဒီပြေခန်းကြီးမြှင့်အခန်းငယ်၃ဝနေလေးဒီပြေခန်းကြီးမြှင့်အခန်းငယ်၃ဝနေလေးပြင်းနန်းစားကြတော့နှစ်ဆက်ခုနှစ်ခုမြောက်သောစာလံအခန်းငယ်၁၄နှစ်ဆက်ခုနှစ်ခုမြောက်သောစာလံအခန်းငယ်၁၄ကျွန်တော်ဘိုင်ဘယ်စတဒီပြေကြောင့်ကျမ်းစာမင်းများဖတ်တာနော်တရားဟောတာမဟုတ်တယ်ပြောတာဟုတ်ပါဘူးဒီလိုပြောနောက်ဘယ်သူယင်ဖတ်မလဲဆိုဟေဘေးစတတစ်ကရင်ဖတ်မယ်ဟေဘေးစတတစ်ယုံကြည်ခြင်း
用几件讲表来，喏，啊，用几件我进来到这边来，是吧？讲表来，用几件是吧？把来说明。庙里呢也有面貌表来，喏，庙里呢那干嘛是也有面貌不？过些天来嘛，他了面貌说的，面些些嘛要你的喽，光面的，是吧？那别的也有，地嘛比衰烂的，他讲啥先悠悠的先表来的。ကျွန်တော်ယုံကြည်ခြင်းနဲ့အသက်ရှင်နေသူပဲ။တော့ကျွန်တော်တို့အခုအသင်းတော်ရောကျွန်တော်လှုပ်ရှားမှုရောအများကြီးအဲနောက်ဆိုဘုရားရှင်ပြုမဲ့အရာတွေကိုကျွန်တော်မျက်စိရှေ့မှောက်မှာတာဝန်မြင်နိုင်ဖို့ကျွန်တော်ဆုတောင်းတယ်။အာနောက်ပြီးရှင်မာကုအခန်းကြီး9အခန်းငယ်23ဘုသူဖတ်မလဲမသိဘူးနော်။ရှင်မာကုအခန်းကြီး9အခန်းငယ်23တော့နာဘုသူလည်းမသိပြောတာ။ခေါမိုင်းလား။ခေါမိုင်းဆိုဖတ်လေအတန်ဖွင့်ပြီးဖတ်ပြီ။Hello, how am I? No. So, I'm going to go to the house. Hello, I'm going to go to the house. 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 I'm going to go to Yishu ga le ten di yong ji nai de lo yong ji do du phit le khat tain do amu ro ko tat nai di hu mai naw mu yi a khrut do yong ji nai de lo lo byaw ma no a lo tacho yong ji du ra byaw ma chin lo a ma yong ji nai hu lo byan byaw ya du shi ma no a ai yong ji ya ma yong ji so ya pyatana wo chin lo shin mo yoma ora sa wo phat ya aw yoma ora sa kan ni sat ne kan ne so du le khu wa ko ma no Oh, can you send it? We paid on the name of who will shop us or Tiami John. Oh, Piace, Lua Didio, Johnny Jim, we be it. Not Lurio, Lua Didio, we be it. So, Genozi, my Johnny Jenship, we dare. Or General Yalda, Johnny Jenji Twala, Dashi, and Manny. Johnny Jim, Machia, Lutra, Machiva, Piace, and Lurio, Johnny Jim, we be that. Then my Johnny Jenship. Or then Pesha, my Tande Ave. Monyezi now she a young general, Sandiana came as a solution at a town new, Shrina, and the motor pamphlet, Mikan, and Josina. Or General, the Tandiario, and I you over Lura. Now being Joma or as a canny lee, can a Satoe, Sakon, a Sashi, and Nase, Nasati, a Pabu, not Nimran Pabiva. A town of Yampumi Pabiva, not Nimra. A canny lay, a canny, a saton, a sacon, a sashi, and a say, and a saddle. Tomataba, Ilocago, Amuet, Zemi, Bucadillo, Abraham Sato, two immune and no duty, the Yaja di Moho. Don't ye tell much and up the Yaja. Madi Dingo, Lumio, and Yado, e a Baptist, who Jansan and Nadine. To Abraham Diga, they learned all to Roko, Shinzido Mutado, Mapitido Yadoko, Chito Yaketo, Mataro Muto, Piatkingo, Jugura Yongji, Piashino Night, Katendo Nado e Abapi, then eat a new ready to Tokile Mihuto, Yadito, Dai, Mimi di Lumu, Amyado e Abapi, who Nolensia Zamashi Bele Yongji, Mamiolin, Miolin Lee.
Yoji Aji di Chi, Mimi Atat di Nitea, now she the Mimi Koki, at the Gato Shi Jangulaga, Mimi Kimbo Sara, E. Wandi, the Jangulaga, Ami. Jomato Senek can you platkin ekadito go, Jato Timishi, Yoji Aji, the Pitchima Jango, Platkin go, Chima Yakadito, not to be Kadito, Tatana don't do, say Swellandi. So, to eat your chicken, to eat your machine, get a matter of eat. So, I'm a barry ballet solution. Iloga, we can't even grill, Abrahamasa, two immuner, opinion, Yadi Moho, Jonji Jin, Pyama Champion Yaja. Now, do I, Jonji, don't know Abraham, Piashin, Zagao, Jonji, don't know, do Piashin, Pyama de, Piana, Tema de, Lupia, Tama de, Rajamu, Lupia, do agree with that. Aho, Pinya de Al, do Lysha, I don't know. Do I do a Pinya de Alamashi? No, or John Babajan Abales or Jody Jambal out the Gucci Les or Dima Popia. Or Pia Grido, a county Mingalaria, Yongi Jenet, Mia is assigned, Yongi Jenet assigned a champion. Nadi Pin, Lumuji, Lumu Mari, a papia semi, no Janza Laretta, Emma Babales, Wendy. Mapit de Doya, Rubu Pidoya, get to Mataro Mudo Pia the game. Mapit de Yao. ผิดต่ออย่าหลุมอยู่จนไปยงจีจินซออะล่ะเว้ยเราคุณลักษณะที่อยู่ซวยอยู่ไปไล่ตาอนาคตก็หาไอ้พญาทခင်โอ้เนี่ยตัวยงจีเด้ญ่อเลี้ยเสียอาจารย์ไม่ใช่เว้ยเนี่ยยงจีวิญ่อเลี้ยเนี่ยคันแก่เสร็จมายว่าจังหวะอนาญญ์เนี่ยใส่เนี่ยอย่างโฟกัสลงมั้ยสู้เอ้าจังหวะปูพี่แล้วตะโกบี้ดาบ่เอลุบ่เป็นเนี่ยจังหวะอนาโยคฤดูโฟกัสลงมั้ยสู้เอ้าจังหวะตะโกบี้ดาဖြစ်သွားเลยเออเสียมาปัทริเชียเคียงบลูลูမျိုးเลยสู้ตรุฤดูเลิกเสียชื่อหาฤดูเตยอายะไกนูมางายะไกนูมั้ยปีสะสะจิบ่ามาปีเนี่ยงายะไกนูปีตัวดิตัวจิมาตัววันเหมี่ยวเลยลูမျိုးคุณย่าเนี่ยหางายะไกนูมั้ยปีเนี่ยสู้บ่ฮู้แล้วถ้าโกซะงายะไกนูมั้ยจั่นเนา
အဲ့ဒါမလို့သူများရဲ့အများကြီးတဲ့သူကအောင်မြင်ပြီးတော့မှပြီးစီးနိုင်တဲ့သဘောသူ့မှာရှိတယ်အဲ့တော့ကျွန်တော်ပြောပြချင်တာဘာဆိုကျွန်တော်တို့ရဲ့ focus ကအရင်အရေးကြီးတယ်မနေ့မိုးလင်းလာတာနဲ့ကျွန်တော်ဘာ focus လုပ်မလဲတနည်းလုံးမှာဘာ focus လုပ်မလဲအဲ့ဒါမလို့နောက်ကွယ်တော့နင်းညာမပြအောင်မြင်စင်ချင်းဖတ်ရွတ်မှာပဲကျွန်တော်နှလုံးသားတွေကတရားရဲ့တတိတော် focus လုပ်နိုင် ယုံမသောစိတ်နဲ့ကြည်ဖျားရှင်ဂရီတော်ကိုတွေးတော်ခြင်းမရှိဘဲယုံကြည်အားကြီးသဖြင့်ဖျားသခင်ကိုချီးမွမ်း၍ဂရီထားတော်မူရဂရီတော်အတိုင်းတတ်နိုင်တော်မူသည့်စိတ်ဆွဲလန့်နေအဲ့တော့အဲ့အရာဒီကိုကျွန်တော်တွေးရတယ်ပေါ့နော်ဒါယုံကြည်ခြင်းနဲ့ဆိုင်တဲ့အခြေခံကျမ်းချက်တွေနောက်ကပ္ပဝုဆန်၅ချက်နော်ကပ္ပဝုဆန်၅ချက်ကဘာသူဖတ်မှာလဲဝိုးမေမလား ဘူရီယိုတေချေကိုဖျောင်းမှတ်ချေကလုံးနဲ့တော်မူ၏။အဲ့ဆောနာဟာနေဖြစ်ပါဟုတ်ပါ။နောက်ရှင်အောင်ကိုခန်းကြီးကျက်ခန်းကဲ၃ကနေလေဘသူဖတ်မှာလဲ။သမီးဖတ်ပါစီယ။အဖတ်လေးဆိုမေရီဖတ်။ငါညီအကိုတို့တင်းတို့ရဲ့ယုံကြည်ခြင်းကိုစကြောဆောင်ကြမ်းရဲ့အရာဒီခန်းခြင်းကိုပွားစေတတ်သည်ဟုပြတ်မှတ်ရ။အထူးသဖြင့်အပြာပြာဆောင်ဆောင်နောက်ဆက်ခြင်းနဲ့တွေ့ကြုံတော့အခါဝမ်းမြောက်စရ
ဒီခက်ခဲခြင်းတွေမှာသီးခံခြင်းတာကြံ့ကြံ့ခံတာပေါ့နော်သီးခံလို့ဆိုတာအမလျှော့ဘူး give up မလုပ်ဘူးလို့ရတယ်ဟိုအဲ့မှာကျွန်တော်တို့နောက်ပြီး Hebrew ခန်းကြီး Hebrew ခန်းကြီးနဲ့ခန်းငယ်၃နေလေးဘယ်သူဖတ်မှာလဲမသိဘူးเนาะသလားဟိဘဲခန်းကြီးနဲ့ခန်းငယ်၃နေလေးကိုနန်းစားလားလားလားမသိဘူးလေသလား
ana la phat me de ni bia wa ra sa khan yin khan khan taw wa le de atan ma phwin ya wo atan phwin mi ma phat le ma cha ya atan bait tha ra a ya bi atan phwin nai phat bi ba no hi bia khan yin khan khan taw wa le de စကားမဆက်တော့ဆရာမဂူဂူကစန်နေစကူးမလာလေရရနော်မနေ့ပြအဝအိတ်လို့ရတယ်ပြန်မန်းနေဆရာမဂူဂူလူကြီးအစီအစဉ်မှာပဲတွေ့မယ်နော်ချန်နယ်ဟိုကလူငယ်တွေပဲလာပါဆန်နေစကူးကလာဖတ်ပါဦးမအတန်ပြန်ပိတ်သွားပြီရုပ်ပါပိတ်သွားအဲ့ဒါ နာစကခုနှစ်ခုမြောက်သောစာလံခန့်ရဲ့ဆက်လေးဟုတ်ပါမယ်ခန့်ကြီးမစကခုနဲ့ခန့်ရဲ့ဆက်လေးဟုတ်တယ်ဘာရောပြောကိုမျောလင်းလို့အာယူရဲ့ရဲရင်တော့စိတ်နှလုံးရှိလို့ထာရပြောကိုမျောလင်းလျက်နေလို့အဲ့တော့အာယူဂိုင်းတာပါဘောတင်းကြခန့်ဂိုင်းတာအဲ့တော့လှလအစင်းနေဖြစ်ပြီလားအဲ့တော့အစင်းမပြေဘူးထင်တယ်နော်ဟိုဟိုဟာလေးကျန်ဟိုလိုခေါ်တယ် နီးပညာနဲ့အစင်ဟိုပါလေနည်းနည်းအတန်ဖွဲ့လာသူပုံနဲ့အစင်မပြေဘူးလားမသိဘူးအဲ့တော့စီသူဘက်ဖတ်ပေးကြတော့ဆောင်းနိုက်ခင်ပြာဟောတော်မူ၍ဒီသနာစကားတော်ကိုကြားရတော့သူတို့ဒီယုံလောက်တော့တသိအားဖြင့်ငါတို့အားစစ်ဆိုရွေးဟောပြောတော့အင်းမြတ်လောက်ကြီးစွာတော့ကဲ့တင်တော်မူခြင်းတရားကိုငါတို့ဒီ နာမထောင်ပဲနေပြီးတန်နေအပေတို့လွတ်ကြပြီးသိပြီသုတသိကံတော်ဘုရားသခင်ဒီနမိတ်လက္ခဏာအာအပ်တော်အမှုအာဖြင့်လကောင်သုစံတော်တကောအထူးအပြပြအာဖြင့်လကောင်သရှင်တော်ဝိညာဉ်တော်ဒီမိမိရဲ့လိုတော်တန်ငါတော်သူကျေစုအာဖြင့်လကောင်သတိခံတော်အော်အဲ့တော့ဒီမှာ ဖျားရှင်တသိခံတဲ့သူတော့ဖျားကတကူနမိတ်လက္ခဏာရင်းနဲ့ပြောရကျွန်တော်တို့ယုံကြည်ရဆိုဖျားရှင်တကူနမိတ်လက္ခဏာရင်းနဲ့တသိထူတယ်ဆိုတာထူတသိခံတော်သူတို့နဲ့အတူဖျားအကြောင်းတသိခံတဲ့သူတွေနဲ့ဖျားသခင်ဒီနမိတ်လက္ခဏာ signs အံပွဲတော်မှု wonders သူဆန်းတော်တကူအတူတူပြပြ miracles တရှင်တော်ဝိညာဉ်တော်ဒီမိမိအလိုအတိုင်းဝင်ခဲ့သောစုပြည့်စုံများအပြင် the gifts of the holy spirit ဆိုဖျားရှင်အဲ့လိုအလုပ်လုပ်တာတသက်သိခံနေတယ်เนาะအဲ့ဒါတချို့ဆရာတွေကလေအဲ့ဒါတွေမလိုပါဘူးအဲ့ဒါတွေမြင်မှယုံပါလားဆိုတာကျွန်တော်ပြပြချင်တယ်အဲ့ဒါဝိညာဉ်တော်စိတ်နာစေပါဘောဒါဖျားရဲ့အလုပ်ဖြစ်ပါတယ်ကျွန်တော်ကပြောပိုင်ခွင့်မရှိဘူးဘောဖျားရှင်အဲ့လိုတသက်သိခံနေဖျားဖြစ်တယ်ဖျားရဲ့သဘောတဘာဝ signs wonders various miracles and the gifts of the holy spirit နောက်ပြီးရင်ကျွန်တော်အရေးကြီးတဲ့ကျမ်းချက်ဖတ်မယ်เนาะအဲ့ဒါအခုအရန်အရေးကြီးတယ်เนาะအဲ့ဒါမလို့ဆရာမဤဘောင်ဖတ်ပေးပါเนาะရှင်မာကုခရွင့်ကျမ်း အခန်းကြီး7ခန်းငယ်22ကနေ24အဖြည်းဖြည်းဖတ်မယ်เนาะအရေးကြီးတယ်ရှင်မာကုဘလာလဲဆရာ7ခန်းငယ်22ကနေ24 ယေရှုကလည်းတင်တို့သည်ဖျားသခင်ကိုယုံကြည်ခြင်းရှိကြလောငါမှန်ကန်ဆိုသည်ကအကျဉ်သူသည်ယုံမှားသောစိတ်နှင့်ကင်း၍ ဆရာမလေးနံပါတ်1ကယုံမှားသောစိတ်နှင့်ကင်း၍ do not doubt in your heart နှလုံးသားထဲမှာတန်တရားမဝင်ဆရာမဆက်ပြောပါနောက်တော့ပါတယ်မိမိဆိုသည်အတိုင်းဖြစ်မည်ဟုယုံကြည်လျက်ဒါပြီးတော့နံပါတ်1တစ်ချက်ကနံပါတ်1ကတန်တရားမရှိဘူးနံပါတ်2ကယုံကြည်တယ်သူဆိုတဲ့အတိုင်းဖြစ်မယ်ဆိုယုံကြည်တယ်နံပါတ်1ကယုံကြည်တယ်ပေါ့နော်နံပါတ်3က ကျောင်းကိုနေရာမှရွှေ့လို့တော်ပါတယ်ကြာလို့ဆိုရင်ဒါဆိုတာပေါ့ဆိုရဲဆိုတာအမိန်ပေးတာဆူတောင်းတာတောင်းလျှောက်တာအဲ့တော့ဘာဖြစ်လိမ့်မလဲဆရာမ
ထိုသူဆိုဒီအတိုင်းဖြစ်လိမ့်မည်ဖြစ်လိမ့်မယ်ဆိုတော့လက်ခံရရှိရနောက်ဆုံးတော့ရစီပေါ့လက်ခံရရှိရဒီ၄၀မှာလက်ခံရရှိတဲ့အဆင့်ကိုရောက်ဖို့ဆိုတော့တန်တရားကိုဖယ်ရမယ်ဂျုံကြီးရတယ်ပြီးဂျုံကြီးရဆိုလက်တွေ့လောက်ရတယ်တတရားတစ်ဆင်းအဲအတူနှုတ်ကလည်းအမိန်ပေးတယ်ပေါ့ဆိုတယ်ပေါ့အဲကြရင်လက်ခံရရှိရဆိုတော့အဲဂျုံကြီးချင်းကိုလက်တွေ့ပြရတဲ့အရာတွေကြမ်းကြက်တွေအများက
28အခန်းငယ်1ကနေနှစ်เนาะအဲ့ဒါစီတူလန်နာပဲဆီယမဘောဝါသားကျေးဇူးပြုကောရိန္သုဩရာစာဒုတိယစာစာအခန်းကြီး5အခန်းငယ်9ပေါ့เนาะအဲ့ဒါဖတ်ပြီးပါလို့เนาะ38 1ကနေနှစ်ကစီတူဖတ်ပြီးဒီရှာရဥကလာခဟေဇကိမင်းဒီတင်နာဆွဲသဖြင့်အမုတ်တာပရိုဖက်ဟေရှာယဒီလာ၍သောရပြမိတ်တော်မူဒီကကိုအိမ်အမှုကိုစီရင်လော့တင်းဒီအသက်မရှင်တရားမီဟုမိတ်အမိတ်တော်ကိုပြန်လေဟေဇကိမင်းဒီလည်းဆန်တို့မျက်နာလဲ၍အိုသောရပြကျွန်ုပ်ဒီရှေ့တော်၌တစ္ဆာဆောင်လက်ဆုံးလင်သောစိတ်နှလုံးနှင့်ကျင့်၍နှစ်သက်တော်မူဒီအတိုင်းပြုကြောင်းကိုအောက်မေ့တော်မူပါကျွန်ုပ်တောင်းပန်ပါ၏ဟုအလုံးကိုကြွေးလက်သောရဘုရားကိုဆုတောင်းလေ၏ဆိုတော့ဟေစကိမင်းကြီးအကြောင်းပေါ့ဟေစကိကတရားတော်မယ်သူအမင်္ဂလာကျင့်ခြင်းခံလိုက်ရတယ်ဆိုတော့အဲ့ဒီအချိန်မှာသူကနေရန်ကိုထယံလို့ဘာသာပြန်လာတာပေါ့နော်ဝေါ်ပေါ့နေရန်ပေါ့ဟောသူကနေရန်ဘက်ကိုသူကမျက်နှာလှည့်ပြီးတော့မှသူဘုရားရှင်ရှေ့မှာတကယ်ကိုသူဆုတောင်းတယ်အရန်အလုံးကိုကြွေးပြီးတော့မှဆုတောင်းတယ်ကျွန်တော်တို့သတ္တမယုံကြည်ခြင်းလို့ပြောလို့ရှိရင်တကယ်ဖရာကိုစိစိကြည့်ဖို့ focus လုပ်ဖို့ဒါအရန်ရေးချည်တယ်ဆိုတော့နေရောင်ပဲလှည့်တယ်ဆိုတာတကဘာလုံးကိုသူကြောခိုင်းလိုက်တယ်သူဖရာကိုပဲဒီမျက်မြင်မရတဲ့ဖရာကိုပဲသူအာယုံပြုမယ်လို့သူနှလုံးသားအဆုံးဖြတ်လိုက်တာပေါ့နော်ကျွန်တော်တို့ဒီ morning star လေဖရာเจ้าကဒီ American ပြည်တော်စုဟို Fort Meade South Carolina morning star မှာတကယ် worship ကောင်းဆောင်နေဆရာတွေပေါ့နော်ဒီကျွန်တော် worship ကြောင်းမှာတကယ် professor တွေဆရာတွေတကယ်ကောင်းတဲ့ဒီဆရာတွေရှင်းမှာဆရာ Don Porter ဆိုတာရှိရဲ့သူဟိုသူ့ရဲ့ praise and worship တွေကျွန်တော်ရန်သဘောကျတာအဲ့ဆရာ Don Porter ကလေသူက praise and worship လုပ်တော့သူကလူပဲသူအာယုံစိုက်မိတဲ့အချိန်တွေသူဘဝမှာရှိခဲ့တော့အဲ့တော့ဘုရားရှင်ကဘာပြောလဲဆိုတော့အခုချိန်အစပြီးတော့မင်းကဘယ်တော့မှလူတွေကိုမဖြောဖြေရတော့ဘူးလူတွေဘက်ကိုလည်းမလဲရတော့ဘူးငါ့ကိုပဲစိတ်နှလုံးအကျွေးမဲ့လောက်ရမယ်လို့ပြောချင်ပါသူကသူ praise and worship ဦးဆောင်လာတယ်သူအကုန်ရက်လိုက်တယ်ရက်ပြီးနေတိုင်းသူကနေရန်ဘက်ကိုလှည့်ပြီးတော့မှသူဂီတာကိုတီးပြီးသူဘုရားကိုသူကိုးကွယ်ချီးမွမ်းတယ်ဆိုတော့အဲ့ဒါဘလောက်ကြာဆို3လကြာသွားတယ်အဲ့3လကြာပြီးတဲ့အချိန်မှာသူနှလုံးစုံနေတဲ့အချိန်မှာဘုရားရှင်ကသူ့ကိုလူရှိမှပြန်ပြီးစေတော့တယ်ဟောအဲ့အချိန်မှာသူကသူများနဲ့မတူတဲ့ဘိလိတကိုသူတဲဆောင်တယ်ဆရာ Don Boulder ဆိုတော့တကယ်ဝိညာဉ်ရေးကတိုက်ပွဲဝင်တဲ့ spiritual warfare သူ worship တွေအရင်တကိုးပါအဲ့ကျွန်တော်တို့ကအတ္တမှာယုံကြည်ရလို့ပြောရင်ကျွန်တော်အဲ့ဒါမျိုးလူအပ်တယ်တခါလေကြရင်ဖရာကိုအကျွေးမဲ့ focus လုပ်တာပေါ့နော်။နောက်ဆီယမဘောဝါသံ Corinthian နော် second Corinthian 5 7ဖတ်ပြီးမယ်ဆိုနော်။ဖတ်ပြီးပါ။မျက်မှောက်မမြင်မဲ့ယောဘဝါစာခန်းစင်းကားငယ်ကိုနေမျက်မှောက်မမြင်မဲ့ယုံကြည်နှစ်ကော Corinthian ဝါစာဒုတိယစာစာခန်းစင်းကားခန်းအကန့်ချင်းကငယ်ကုန်နေလားဆရာနှစ်ကောဟုတ်တစ်ကောလားဆရာနှစ်ကောဩဟုတ်တင်းတို့ဒီဒဇင်းမဲ့ဖြစ်တင်နေအညီအစ်စ်တော်မုတ်စိမ့်ဖြစ်မိအကြောင်းဟောင်းတော်တဇေးကိုတုတ်တယ်ပဲရှင်းကြလို့အကြောင်းကိုကခရစ်တော်ဒီဟူသောငါတို့ပတ်တခါတိုးတငယ်ဒီငါတို့အဖို့ရစ်ပူစော်ရာဖြစ်မဟုတ်ဘူးဖြစ်နေဟဲ့လေနှစ်ကောင်းငါခုံကနည်းလေနှစ်ကောင်းကရီနှစ်ကောင်းမြတ်မောက်မြတ်မောက်မမြင်ပဲယုံကြည်တော်လေးရှိပြီးတိုင်းငါတို့ဒီချင်းဆောင်ပြုမှုကြီးချင်းဆောင်ပြုမှုကြီးဖြစ်ရဲ့အဲ့တော့ယုံကြည်ခြင်းဆိုတာမျက်စိမြင်တာမဟုတ်ဘူးပေါ့နော်
คุณน่ะปฐมอะไรพอป่ะเสียโอ้โหยอมมาออร่าซาโลเสียมาနှုတ်กะถั่วตัวโหลจนเราอ่ะนี่ขอรู้ตัวไล่ตาอ๋อโหดเสียโหดเดกะยอมมาถั่วตัวอ่ะถ้าတော့ไอ้เมม่าไม่เมียนเลยโหเสียซอรี่ป่ะชื่อนี่จ้ะเว้ยเราคุณดูสกาเปลี่ยนเนาะผิดตัดเลยเออเจนเนี่ยเจนแจกโกดิยงดีจีนอัจฉินเนี่ยเล็ดตุยปะเลยหาโหเจนแจกดิโหเราไม่ผัดတော့โหเจนญุ่นนี่ไปไล่เว้ยเนาะฉายีดาโหลยาลูกาสะเลมาอนุเตรีเนี่ยยงดีจีนพอป่ะตัวยงด
ဖတ်ကြည့်ကြပါပြီးမသဲအခန်းကြီး9အခန်းငယ်21နဲ့21 22မသဲအခန်းကြီး9အခန်းငယ်21နဲ့22ပြီးရင်ယောမဩရာစာအခန်းကြီး30အခန်းငယ်19ဒါယုံကြည်ခြင်းနဲ့ဆိုင်တဲ့ကျမ်းချက်တွေပေါ့နော်နောက်ဟေဘရဲ11အခန်းငယ်32ကနေ34အထိပြီးရင်ဖိလိပ္ပိအခန်းကြီး1အခန်းငယ်6နော်အဲ့တော့အစဉ်အသင့်ဖြစ်ပြီကျန်တယ်အဲ့တော့ကျွန်တော်အချိန်နဲ့သွားတော့မယ်ကောင်းကြီးကိုတယောက်ကစေလွတ်တော့မယ်တယောက်ကလက်ခံရယူတော့မယ်ဘလို့ပုံစံနဲ့စေလွတ်ရမလဲဘလို့ပုံစံနဲ့လက်ခံရယူရမလဲကျမ်းစာဘာပြောလဲဆိုရင်6ချက်ပြောနံပါတ်1တစ်ချက်ဝိညာဉ်ရေးရအခွင့်အာဏာရှိတဲ့သူတယောက်ကနေကောင်းကြီးပေးရမယ်အဲ့ဒါအရင်ရေးကြ spiritual authority ဝိညာဉ်ရေးရမှာအခွင့်အာဏာကိုဘုရားရှင်ခွဲခန့်မှတ်သားရတဲ့သူအခွင့်အာဏာကိုပယ်ဆောင်တဲ့သူအခွင့်အာဏာမှာတယောက်နဲ့တယောက်နဲ့တော့မတူဘူးပမာဏမှန်တယ်အဲ့တော့ကျွန်တော်ပြောရပါလဲဆိုတော့အမဆရာကြီးဘယ်နီဟင်းတို့နော်ဟိုအဲ့လိုမျိုးဝိညာဉ်ရေးအခွင့်အာဏာအများကြီးတွားတဲ့သူကကျွန်တော်ကိုကောင်းကြီးပေးမှကျွန်တော်ကောင်းကြီးရမှာမဟုတ်ဘူးသူတို့ပေးလဲကျွန်တော်လိုအပ်တာမှန်တယ်နော်အဲ့တလွဲမယူပါနဲ့နော်ဒါဘုရားပေးတဲ့ကောင်းဒါပေမဲ့ကျွန်တော်ပြောတာကိုယ်အထက်မှာဘုရားရှင်ခန့်ထားတဲ့ကိုယ့်ရဲ့ဝိညာဉ်ရေးအခွင့်အာဏာရှိတဲ့သူမိသားစုမှာဆိုအဖေဖြစ်မှာပေါ့နောက်ပြီးရင်ကိုယ့်အသင်းတော်မှာလည်းဘုရားခန့်ထားတဲ့သူတွေရှိနိုင်တဲ့ဝိညာဉ်ရေးပါမဲ့တချို့သင်ယုတ်ဆရာတွေကတော့လေဝိညာဉ်တော်နဲ့ဒီအခွင့်အာဏာနဲ့မတော်လာတတ်ရင်ဘုရားလူတွေမဟုတ်ရင်တော့မိကုန်ထုတ်ဆရာရှိတယ်သူတို့အခွင့်အာဏာထဲမှာရှိလားမရှိလားဆိုတော့အရေးကြီးရတော့ကျွန်တော်ထောင်လွှားဖို့ကျွန်တော်ပြောရတော့မဟုတ်ပါဘူးအားလုံးအမှတချို့ကြတော့ဝิญဉ္ဇိုင်းနားမလဲမိယိုးဖလာပုံစံနဲ့သွားတာရှိတယ်။တော့အဲ့လိုမျိုးကြတော့တမျိုးဖြစ်သွားတယ်။တော့ဒီတိုင်းပဲကောင်းကြီးပြည့်ရဲဆိုလဲဒီလိုပဲနှုတ်ကနေရွတ်လိုက်တယ်။အိမ်သက်သာကောင်းကြီးမင်္ဂလာဆိုလဲခေါ်ရဲဆရာရင်နဲ့ဆူတောင်းလိုက်တယ်၊ကျွေးမွေးလိုက်တယ်၊ပြန်လိုက်တယ်ဒီလိုပဲဖြစ်သွားတယ်။အဲ့ဝิญဉ္ဇိုင်းကအခွင့်အာဏာရှိတဲ့သူတယောက်ကအိမ်သက်တက်ပြီးဆိုအဲ့အိမ်မှာရှိတဲ့နတ်ဆိုးဝิญဉ္ဇိုးတွေအဲ့ဒီမြေမှာတင့်နေတဲ့ချိန်ချင်းအမင်္ဂလာတွေသူဖယ်ရှားလိုက်တယ်။သူရဲ့တယ်ဆောင်တဲ့အခွင့်အာဏာတကူနဲ့အဲ့တော့ကျွန်တော်အရင်ရေးချက်နော်ဝิญဉ္ဇိုင်းကအခွင့်အာဏာရှိတဲ့သူတယောက်ကနေပေးရမယ်ဆိုတော့အဲ့ဒီအကျဉ်းချက်တွေကတောလျာကျမ်းအခန်းကြီး6အခန်းငယ်23အဲ့ဒါထပ်ဝင်ရင်ကျော်ဖတ်ပြီးနော်ဒီကျမ်းချက်တွေကအရေးကြီးလို့ဖတ်မယ်တောလျာ6 23နောက်ပြီးလို့ရှိရင်ဝင်းရွှေညီလေးဝင်းရွှေဟာဟေဗြဲအခန်းကြီး9အခန်းငယ်14ရာနေ19ဟေဗြဲအခန်းကြီး9အခန်းငယ်14ရာနေ19နောက်ပြီးလို့ရှိရင်ဘသူဖတ်ချင်သေးလဲမသိဘူးเนาะဆ ्याम ဂလိုရီယာဖတ်မလားမသိဘူးเนาะ130ခုမြောက်သောစာလံအခန်းငယ်4ဟုတ်ကဲ့ဆရာတချို့ကလည်းကျွန်တော်အားနာတယ်ဖတ်ခိုင်းမညာတတော်လေးမိသားစုအနေနဲ့အဆင်ပြေလားမပြေလားမသိတော့တချို့ကြတော့ခဏလေးအဲ့မို့ကျွန်တော်အားလုံးကိုတချို့ခြံထားတာမဟုတ်ပါဘူးလို့တချို့ကအဆင်ပြေလားမပြေလားမသိအထူးသဖြင့်ဗီဒီယိုမတွေ့ရတဲ့သူတွေပေါ့နော်အဆင်ပြေလားမပြေလားမသိတော့ကျွန်တော်တောင်းအောင်မပေးတာပါလို့နောက်ပြီးရင်ခေပြဲအခန်းကြီးခွန်အခန်းငယ်19ကိုစီတူဝင်ရဖတ်ပေးမယ်နော်အဲ့တော့အခုအရင်ဆုံးတောလျာဖတ်ရအောင်နော်တောလျာ623သူဖတ်မယ်သင်တို့ဒီဣဒုရမျိုးတို့အားကောင်းကြီးပေးရမွေ့ရသောစကားကူကဘာသာဖြားသည့်တင့်ကိုကောင်းကြီးပေးဆောင်ရသောမူကဖြစ်တော့ဟုတ်တယ်ဆိုတော့ဒီကောင်းကြီးကကျွန်တော်အသင်းတော်မှာအပတ်တိုင်းကျွန်တော်ရေကြည်ညာတဲ့ကောင်းကြီးမင်္ဂလာပဲဆိုတော့အဲ့ဒါပါဆိုအာရုံနဲ့သူ့ရဲ့သားတွေပြောခိုင်းတာနော်ယေဘရဟိတ်ကြီးယေဘရဓမ္မဟောင်းမှာဒါယေဘရဟိတ်ကောင်းကြီးမင်္ဂလာလို့ခေါ်တယ်ဘာရုခာကိုဟာနင်လို့ခေါ်တယ်ကိုဟာနင်ဆိုတာလေဝိယေဘရဟိတ်မျိုးတို့ကိုဟာနင်လို့ခေါ်တယ်ဒီနေ့ဆိုကိုဟန်းတို့ခန်းတို့နာမည်မှာ last name မှာပါတဲ့သူတွေကဂျူးထဲမှာမှာဒီလေဗိုက်ဒီကပရစ်မျိုးယူကနေလာရဘိုင်းဂျိုနာသန်ခမ်းဆိုရင်အဲ့ဒါဒီကိုဟာနီအမျိုးအားနေစဉ်သက်တာနောက်ကိုဟန်းနဲ့ဆုံးတဲ့သူတွေအဲ့အားတွေကဒီအမျိုးအားစဉ်သက်တယ်ဆိုတော့အဲ့ဒီလူမျိုးသူတွေကိုအာရုံနဲ့သူ့ရဲ့သားပေါ့ကိုဟာနင်းနေနော်လေဝိလူတွေအားလုံးကကိုဟာနင်းမဟုတ်ဘူးလေဝိလူမျိုးတွေမှာဒီအာရုံနဲ့သူ့ရဲ့သားတွေကကိုဟာနင်းအမျိုးလွယ်တယ်ဆိုတော့အဲ့ကနေဒီကောင်းကြီးမင်္ဂလာကိုကြည်ညာခိုင်းတာနော်ဓမ္မသစ်မှာတော့ကျွန်တော်က spiritual priest တွေနေဆိုတော့ဒါကျွန်တော်အရင်ဆုံးအကောင်းကျွန်တော်ပြောပြတာအဟီဘရူး
7 chapter 7 verse 14 to 17 เนาะဒီပြောဝါရစာပြည့်စုံပြည့်ဖတ်ပေးပါအခန်းကြီးခုအခန်းငယ်14အချောင်းမူကားငါတို့သခင်သည်ယူဒာအမျိုးထင်၌ပေါ်ထွန်းသည်ဟုထင်ရှားလျက်ရှိ၏ထိုအမျိုးသည်ယေပရောဟိတ်အရာနှင့်ဆက်ဆိုင်သည်ဟုမောရှေသည်တခွန်းကိုမြတ်ပြောထိုမှတပါမေလခိဇေဒဲနီတူအချားသောယေပရောဟိတ်သည်ပေါ်ထွန်းသည်မှန်လျင်ယေပရောဟိတ်အမျိုးပြောင်းလဲပြီးဟုသာ၍ထင်ရှား၏ထိုယေပရောဟိတ်ထိုယေပရောဟိတ်သည်ကိုကန်ထာနှင့်စစ်ဆိုင်သောတရားအတိုင်းခံထားလျက်ရှိသည်မဟုတ်သာဝရအသက်ဤတကောအာနုဘောအတိုင်းခံထားလျက်ရှိသည်အကြောင်းမူကားတင်ပြီးမေလခိဇေဒဲနီသူသာဝရယေပရောဟိတ်ဖြစ်သည်ဟုသက်တည်ခံတော်မူသည်ငါအရန်တကူပါတယ်အရန်အရေးကြီးရယ်နော်ကျွန်တော်ဆုံးနာဟိဘဲခွန်ဆက်ခွန်တယောက်ကိုပြီးမိတယ်အဲ့ဖတ်ဆရာမလို့တော့ပါဘူးလို့ပါဒီမှာပါပြီးသားကျွန်တော်နှစ်ခါရေးလိုက်ပြီလို့ကျွန်တော်နှုတ်ဒီဘေဩရာစာအခန်းကြီးကွန်ခက်ငယ်14ရာနေ19မှာအဲတော့သခင်ယေရှုကယူဒအမျိုးတွေကပေါ်ထွန်းတယ်ဒါကိုပြောပြတာလေယေဘရဟိတ်အရာနဲ့ဆက်ဆိုင်တယ်လို့မောရှေကတခုံးမှမပြောဘူးတဲ့ပြောပြချင်တာဘာလဲဆိုတော့ယေရှုကလီဝိအမျိုးမဟုတ်ပဲနဲ့တော့ယူဒအမျိုးတွေကတော့နောက်ပြီးတော့ထိုမတပါမီလခိစီတဲ့နီးသူအခြားသောယေဘရဟိတ်သည်ပေါ်ထွန်းသည်မှန်လင်ယေဘရဟိတ်အမျိုးပြောင်းလဲပြီဟုသာ၍ထင်ရှား၏ဟုတ်လားယေဘရဟိတ်အမျိုးပြောင်းသွားပြီတဲ့အခုတော့အော်ပြောချင်တာဓမ္မဟောင်းအတိုင်းမသွားတော့ဘူးလို့ပြောတာမီလခိဇေဒက်နီးသူမီလခိဇေဒက်ကလည်းဘယ်လိုလဲဆိုရင်ဒီဘယ်လိုခေါ်လဲမီလခိဇေဒက်ကလည်းလေဝိအမျိုးတွေကနေလာဟိုအာဗြဟံကတွေ့တာလေလေဝိဆိုတော့ဟိုဒီလူမျိုးတွေကဣသရေလမျိုး12မျိုးကယာကုပ်ရဲ့သားတွေရောယာကုပ်မတိုင်ခင်တည်းကဣဇက်ဣဇက်မတိုင်ခင်တည်းကအာဗြဟံအာဗြဟံလက်ထက်ထဲမှာတော့မီလခိဇေဒက်ကိုသူကသွားတွေ့တာလေစစ်တိုက်ပြီးပြန်လာတော့ဒီရှာလိမ်မင်းကြီးရှာလိမ်မင်းကြီးမီလခိဇေဒက်ကိုသူကဆယ်ဘိုးတဘိုးသွားဆက်တယ်မီလခိဇေဒက်ကသူ့ကိုမုံနဲ့သပြည့်ပေးရတယ်အဲ့မှရရလာအရန်ကိုလှပတဲ့အရာတခုမီလခိဇေဒက်ဒီလေဝိအမျိုးနယ်မဟုတ်ဘူးမီလခိဇေဒက်ဒီအဖေအမေလည်းမရှိဘူးမီလခိဇေဒက်ဒီဘသူပန်းတော့မသိကြဘူးဒါပေမဲ့သူကဘာလို့ဆိုတော့ထာဝရဘုရားအမြင့်ဆုံးသောဘုရားယေဘရဟိတ်ဖြစ်တယ်ဆိုတော့အဲ့လိုမျိုးမီလခိဇေဒက်မျိုးမီလခိဇေဒက်လူမျိုးအခြားသောယေဘရဟိတ်ကပေါ်ထွန်းသည်မှန်လင်ယေဘရဟိပြောရင်ယေရှုခရစ်တော်ကလည်းအဲ့လိုပဲပေါ့လေဝိအမျိုးဖြစ်လို့ဓမ္မဟောင်းထဲမှာဟိုကဖြစ်လို့မျိုးပုံစံမျိုးမဟုတ်ပါဘူးဆိုတော့သူပြောပြတာတကယ်ကိုဘုရားရှင်ကိုယ်တိုင်ထာဝရဘုရားကိုယ်တိုင်ခန့်ထားတဲ့ယေဘရဟိထိုယေဘရဟိဒီကိုခန္ဓာနဲ့ဆက်ဆိုင်သောတရားအတိုင်းခန့်ထားသည်မဟုတ်ကိုခန္ဓာမှာလေဝိအမျိုးကနေစဉ်သက်လို့ယေရှုခရစ်တော်ကယေဘရဟိဖြစ်သွားတာမဟုတ်ဘူးတဲ့ထာဝရအသက်ဤတကောအနုဘောအတိုင်းခန့်ထားလျက်ရှိသည်တဲ့အကြောင်းမူကားသင်သည်မေလခိဇေဒက်နီးသူထာဝရယေဘရဟိဖြစ်သည်ဟုသက်သေခံတော်မူတယ်နော်ပြောပြချင်တာခရစ်တော်ကယေဘရဟိဖြစ်တယ်နော်ယေဘရဟိမင်းလည်းဖြစ်တယ်နော်130ခုမြောက်သောစာလံအခန်းငယ်4အဲ့တချို့တွေကလေအသွေးအသားပဲမြင်တာကျွန်တော်တို့ဒီနေ့ကောင်းကြီးမင်္ဂလာပေးဖို့ဒီခိုဟာနီအမျိုးတွေကိုပဲသွားခေါ်လို့ဆရာမလို့ပါဘူးယေရှုခရစ်တော်ကကျွန်တော်တို့ကောင်းကြီးပေးတယ်ခရစ်တော်ကကျွန်တော်နဲ့အတူရှိတယ်ဖတ်ပြပါဦးနော်130ခုမြောက်သောစာလံအခန်းငယ်4โอเคทาวราเอไลมะกาวพยากะตินทีเดนีดูทาวรายิบဟုတ်တယ်ဆရာไลมะกาวဖြစ်နေတယ်เนาะအဲ့တော့အစောနအကြံချက်ကိုပဲပြန်ပြောတာပါပဲအဲ့တော့ကျွန်တော်ဓမ္မတစ်မှာယေဘရဟိတ်ဒီအကြောင်းကျွန်တော်တို့ကယေဘရဟိတ်เนาะတစ်ပေ2-9မှာမင်းစည်းစိမ်ရှိတဲ့ယေဘရဟိတ်မျိုးဖြစ်တယ် Royal Priesthood ဖြစ်တယ်လို့ပြောတယ်အဲ့နည်းနည်းရအရာတခုကျွန်တော်ပြောပြအောင်အေးအခန်းငယ်9မလာခင်တစ်ပေအခန်းကြီး2အခန်းငယ်9ကိုဖတ်မယ်အဲ့အရင်အရေးကြီးတယ်အရေးကြီးတဲ့အကြံချက်တွေကိုဒါအရေးကြီးတယ်လို့ကျွန်တော်ပြောမယ်เนาะတိဘေအခန်းကြီးနှစ်အခန်းငယ်9မှာကျွန်တော်ပြောပြမယ်နော်အသက်ကြောက်များကဲ့သို့တဲ့အသက်ကြောက်များဆိုတာ living stone လို့ပြောတာအသက်ရှင်တဲ့ကြောက်တွေပြောတာနော်အသက်ရှင်တဲ့ကြောက်တွေဆိုတာအခုကျွန်တော်တို့အိမ်ဆောက်မယ်ဆိုအုပ်တွေနဲ့ကျွန်တော်တို့ဆောက်တယ်အဲ့အုပ်တွေကအသက်မရှင်ဘူးအခုအသက်ရှင်တဲ့ကြောက်အကြောင်းပြောမယ်အသက်ကြောက်များကဲ့သို့အစင်းစင်းအထက်ထက်တည်ဆောက်လျက်ရှိသဖြင့်ဓမ္မတိုက်ဖြစ်ကြကြီးတဲ့ဓမ္မတိုက်ဓမ္မဆိုတာလေပါဠိလိုတရားလို့မပြောပါနဲ့ယေရှုပြေပါဠိလိုကတရားဆိုတာမှန်တယ်
mẹ chân ok kriyan chân sao pain win yung ngô siya yuda dan tamalu bada chân tate kuma chân sao rè ma kuta ma tai suwa spiritual house de win yi ya e nao bien win tamam mingala so yin spiritual blessing and win yung kaunji de tamam yesu spiritual wada nao bien tamam chao su spiritual rock de tamam mong su spiritual food bo no spiritual Oh, you know, baby, you know, so that be your spiritual bread, but not the ma. So, see, I would rather look at that, and that is not that. See, I would rather be an idea, don't know what that, you know, Muyan is not baby. So, see, I would rather Palian, if you're not holy, to a Greek, and if you're not. Oh, Pali, they were friends with Jabu, General Raju, Lumia, they do early, you know, such a baby, not you must say. General Ruya, did you jazz up, Babeto, General, the Madeon, you got General Attention, a child, if you're living stone. ကျွန်တော်ကလည်းကြောက်ပဲစီသူတို့ကလည်းကြောက်ပဲထဝရံကျော်ကလည်းကြောက်ပဲဆာမဂလိုရီယာလည်းကြောက်ဒါမှမဟုတ်ကျွန်တော်အသက်ရှင်နေကြောက်ပဲကျွန်တော်တို့ကိုဘယ်လိုမျိုးစောင့်မလဲဆိုရင်ကျွန်တော်တို့အချင်းချင်းပေါင်းဆက်လိုက်တယ်အစင်စင်အထက်ထက်ကျွန်တော်တလုံးတော့ရတယ်တီဆောက်ပြီးနောက်ဆုံးပါဖြစ်သွားဖို့လဲဆိုစပီရီချယ်ဟောက်တဲ့ဝိညာဉ်ရေးရာအိမ်တစ်ဆောင်အိမ်တစ်လုံးဖြစ်သွားဖို့တိုက်တစ်လုံးပေါ့ဆရာဦးတတ်တော်တိုက်လို့ပါလားပြန်လာစပီရီချယ်ဟောက်ဖြစ်သွားဖို့ယေရှုခရစ်အားဖြင့်ဖျားသခင်နှစ်တက်တော်မူသောဓမ္မရစ်ဘာမှလဲဓမ္မဆိုတာပါပြန်ပြီနော်ပူဇော်ရသောတန်ရှင်သောယေဘရဟိမျိုးလည်းဖြစ်ကြ၏ကျွန်တော်တို့ယေဘရဟိမျိုးလို့ a holy priest ဟုတန်ရှင်တဲ့ယေဘရဟိမျိုးလို့ခေါ်ပလိုက်တယ်ကြည့်ဦးစဉ်းစားကြည့်နော်ဓမ္မတိုက် spiritual house ဝိညာဉ်အိမ်လို့လည်းပြောတယ်ယေဘရဟိတန်ရှင်တဲ့ယေဘရဟိတန်ရှင်တဲ့ဆိုတာတီးတန့်ခွဲရရင်တန်ရှင်တဲ့လို့ခေါ်တယ်သူများနဲ့ပြီးမရောတန်ရှင်တဲ့ယေဘရဟိမျိုးလို့ခေါ်တယ်တော့နမူနာကြောပြောပြမယ်ဒီအိမ်ဆိုတဲ့စလုံးကိုတိုက်ဆိုတဲ့စလုံးကိုကျွန်တော်တို့ကမြမအမြင်နဲ့စဉ်းစားရင်နားလည်ဖို့ခက်တယ် house ဆိုတာကလေလူစုတစုကို house လို့ခေါ်တတ်တယ်ကျမ်းစာမှာဖတ်ရင်လေအင်္ဂလိပ်ကျမ်းစာဖတ်တဲ့လူတွေဆိုကိုသိပါရဲ့ the house of joseph ဆိုဒါပါလဲဆိုယောသတ်အမျိုးသားများမြမကျမ်းစာကယောသတ်အမျိုးသားတို့ဒီဆိုတော့နောက်ပြီးရင်ထားပါတော့ယူဒအမျိုးသား the house of judah the house of benjamin ဘင်ယာမင်အမျိုးသားဘင်ယာမင်ရဲ့အိမ်ကိုပြောတာမဟုတ်ဘူးကျွန်တော်ပြောတာသိလားตัวลูเรอสุอเวโฮาส์เนี่ยပြောတတ်တယ်ဟောဗျာဒါฮีบรูအမြင်နဲ့မြင်တတ်အောင်ကြောပြောတာသူတို့တွေရဘာလို့တဲတဲ့မပြောလဲလို့ပြောမယ်အဲ့ဒါကိုဘာသာစကားလို့ခေါ်တယ်စပီလို့ဘာသာစကားလို့ခေါ်တယ်ဟောဗျာလေဘာသာစကားဆိုတာတဲတို့မပြောကြအောင်မလားဟောအဲ့တော့ဒါပါလာစကားတစ်ခုပေါ့နောက်ပြီးရင်ကျွန်တော်အရင်တော့တာလိအကြောင်းပြောရလေဝိလုံเนาะတာလိပြေအဝတ်တော်ဆုံးအတောင်လို့ပြောတယ်သူတို့ဂျူးတွေကကျွန်တော်မြန်မာတွေကအဝတ်တော်ဆုံးအဝတ်တော်ရဲ့ဘဝလို့ခေါ်တယ်သူတို့ကအတောင်လို့ခေါ်တယ်ဒါအတောင်နဲ့အတောင်ကမဟုတ်တာလို့ထင်လိမ့်မယ်အဲ့လိုသဘောပြောတာမဟုတ်ဘူးเนาะဒါသူတို့ဝါဟာရအသုံးဆုံးအခုဆိုရင်ကျွန်တော်တို့ဝิญญရေးရအိမ်ဖြစ်တယ်လို့ပြောလိုက်ရင်ကျွန်တော်တို့ကဒီကြောက်တင်နဲ့စောက်ထားတဲ့အိမ်ကြီးတစ်လုံးလုံးမျိုးဖြစ်သွားတယ်ဆိုပြီးတော့မှတကယ်အဲ့လိုမျိုးပေါ့เนาะအဲ့လိုမျိုးဆိုလိုချင်တာထက်ตัวปုံท้ายนี่ล่ะซอน่าก็ပြောပြမယ်เนาะจောက်တင်เนี่ยสောက်လိုက်အိမ်တဆောင်ဖြစ်သွားတယ်เนาะဥပမာကြီးယောသတ်အမျိုးသား the house of joseph ဆိုယောသတ်အမျိုးသားတွေပေါင်းလိုက်ပြီးယောသတ်အမျိုးသားဆိုရယ်ဘယ်လိုခေါ်လဲတယောက်ချင်းစီပေါင်းလိုက်ပြီးသူတို့ရဲ့လူမျိုးစုတစုဖြစ်သွားတာအဲ့လိုအတိတ်ပဲပြောတာအခုကျွန်တော်တို့အသက်ရှင်နေจောက်တင်အနေနဲ့ကျွန်တော်တို့ယုံကြည်သူတွေပေါင်းလိုက်မယ်ဆိုကျွန်တော်တို့ကဘာလူမျိုးຫນွယ်စုဖြစ်သွားတယ်လဲဆိုကျွန်တော်ကကင်ရင်မဟုတ်ဘူးတော့ညီကြီးမှာတော့ဟုတ်ပါတယ်အသေးသားဖြင့်ကင်ရင်နေကချင်နေဖြစ်မယ်ဒါပေမဲ့ဖျားရဲ့ရှုတော့မှာကျွန်တော်တို့ကသီးသန့်ဖယ်ရတဲ့တန်ရှင်းတဲ့ယေဘရဟိအမျိုးဖြစ်သွားတာယူဒာအမျိုးမဟုတ်ဘူးယာကုပ်အမျိုးလည်းမဟုတ်ဘူးနောက်ပြီးယောသတ်အမျိုးလည်းမဟုတ်ဘူးကျွန်တော်တို့ကဘာမျိုးလဲဆိုယေဘရဟိမျိုးတဲ့လူမျိုးတစ်မျိုးလေမင်းစည်းတဲ့ရှိတဲ့ယေဘရဟိမျိုးဘာလူမျိုးလဲဆိုယေဘရဟိမျိုးဖြစ်နေတာယေဘရဟိဆိုတာဘာလဲဖျားကိုအစီခံတဲ့သူတွေဖျားကိုအမှုတော်ဆောင်တဲ့လူတွေကျွန်တော်တို့ကဖျားကိုအစီခံဖို့တန်ရှင်းတဲ့လူမျိုးအနေနဲ့တခြားဘသူနဲ့မှမတူဘူးဆိုပြီးကျွန်တော်တို့တန်ရှင်းစွာဘုရားဖယ်လိုက်တဲ့တိုက်တလုံးအိမ်တစ်ဆောင်လူမျိုးစုတစုဖြစ်သွားတာရမ်းစာအဲ့ဒါကိုပြောနေတာအဲ့ဒါကိုရမ်းနားလေးဖို့လို့ရတော့အားမလို့ဒါရီကျန်းအောင်ဖိုင်လာတွေ့မှာကျွန်တော်တို့ရှင်ဘီရင်အရာမှာခန့်ထားတယ်ယေဘရဟိအရာမှာခန့်ထားတယ်ဆိုတော့လည်းပါတယ်ခရစ်တော်နဲ့အတူစိုးစံတော့ကျွန်တော်ကရှင်ဘီရင်ဖြစ်တယ်ပြီးယေဘရဟိတွေဖြစ်တယ်လူမျိုးအစ်ဖြစ်သွားပြီကျွန်တော်တို့ကအိမ်တစ်ဆောင်အစ်ဖြစ်သွားပြီတိုက်တလုံးအစ်ဖြစ်သွားပြီလူမျိုးနွယ်စုအစ်ဖြစ်သွားပြီအဲ့တော့ဒီမှာအဲ့ဒါကိုအသေးစိတ်အခန်းငယ်ဖတ်သွားရင်တွေ့ပါလိမ့်မယ်เนาะတဖြည်းဖြည်းနဲ့ဖတ်ရင်တွေ့လိမ့်မယ်တော့အခန်းငယ်9မှာဆိုရင်အဲ့မင်းစည်းတဲ့ရှိတဲ့ယေဘရဟိမျိုးဆိုတာလည်းပြောလာတယ်အဲ့တော့
တော့ကျွန်တော်တို့ကကြောက်တည်နေဥပမာပြီးမဲ့ဆိုကျွန်တော်တို့ရဲ့ corner stone ပေါ့တိုက်တော့အထွတ်ကြောင်ပေါ့နော်ဟို foundation corner stone ကဘာလို့လဲဆိုယေရှုခရစ်တော်ပဲယေရှုခရစ်တော်ပြီးရင်တမန်တော်တွေ prophet တွေရှိတယ်ပြီးရင်အဲ့လိုပေါ့နော်ဟိုဆရာတွေရှိတယ်အဲဟိုသာသနာပြုပေါ့ evangelist ဆရာတွေရှိတယ်ပြီးရင်သင်္ဘောဆရာတွေရှိတယ်ပြီးရင်ယုံကြည်သူတွေအသီးသီးပေါ့ဘာဝဉ္ဇဉ်စုယေရှုပဲရှိရှိတယောက်နဲ့တယောက်နဲ့မတူဘူးကျွန်တော်ကကြောက်တယ်လို့ဒါပေမဲ့ကျွန်တော်အသက်ရှင်နေကြောက်တည်နေတဲ့ကြောက်တယ်မဟုတ်ဘူးအော်ကျွန်တော်တို့ကဘာလဲဆိုအိမ်တစ်ဆောင်ပဲပြောကြလူမျိုးတစ်မျိုးပဲကျွန်တော်တို့ကအဖွဲ့တစ်ဖွဲ့ဖြစ်တယ်ကျွန်တော်တို့က tribe တစ်ခုဖြစ်တယ်လူမျိုးနွယ်စုတစ်ခုဖြစ်တယ်အဲ့လိုမြင်ဖို့လိုတယ်ကျွန်တော်ကအဲ့တော့ဆက်ပြီးကျွန်တော်ယေဘရဟိအကြောင်းပြောပြရအောင်နော်အဲ့တော့ဆိုလိုချင်တာဘာလို့ကျွန်တော်ဒီအကြောင်းနေပြောနေလဲဆိုရင်ကောင်းကြီးမင်္ဂလာကိုပေးပိုင်နေတဲ့သူကဝဉ္ကြီးရအခွင့်အာဏာကိုတည်ဆောင်နေသူဖြစ်တယ်နော်ကျွန်တော်တို့ကအသင်းတော်မှာလည်းဝဉ္ကြီးရအခွင့်အာဏာတည်ဆောင်နေလူကပဲကျွန်တော်တို့ကောင်းကြီးပေးတာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ကလည်းဝဉ္ကြီးရအခွင့်အာဏာတည်ဆောင်နေဆိုတာသိဖို့လိုအဲ့ဆိုလို့သူများကောင်းကြီးပေးကြမလို့လို့မဆိုလို့ဘူးနော်မိဘပေးမှရတဲ့ကောင်းကြီးမင်္ဂလာရှိရဝဉ္ကြီးကခေါင်းဆောင်ပေးမှရမယ်ကောင်းကြီးရှိတာမှန်တယ်ပြီးကိုကိုရန်ကလည်းကောင်းကြီးပေးရမယ်ကျွန်တော်တို့ကောင်းကြီးမင်္ဂလာကိုကျွန်တော်ကသဲဆောင်တယ်နော်ကျွန်တော်တို့ရဲ့သားသမီးတွေကိုလည်းပေးနိုင်တယ်ကျွန်တော်အလုပ်ခွင်မှာလည်းကောင်းကြီးပေးနိုင်တယ်ကျွန်တော်တို့နိုင်ငံကိုလည်းကျွန်တော်ကောင်းကြီးပေးနိုင်တယ်ကျွန်တော်ကယေဘရဟိတ်မျိုးနွယ်ဖြစ်တယ်နောက်ပြီးရင်နံပါတ်1စီမင်းစီကံပေါ့နော်မတ်တက်ရက်ပြီးပေးရတယ်အဲ့တော့ဒီရတွေကိုကျွန်တော်ကျမ်းစာဖတ်မယ်ဆိုဒီညပြီးမှာမဟုတ်ဘူးကျမ်းညွှန်းမဲ့ကျွန်တော်ပြီးလိုက်မယ်တရားဟောကျမ်းအခန်းကြီး30အခန်းငယ်8တရားဟောကျမ်းအခန်းကြီး30အခန်းငယ်8ခံယူရဲသူကလည်းမတက်ရက်ပြီးခံယူရတယ်နော်အဲ့ဒီမှာနှစ်ထဲမှာမတက်ရက်ပြီးပေးရတယ်မတက်ရက်ပြီးခံယူရတယ်နောက်ပြီးရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး6အခန်းငယ်3ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး6အခန်းငယ်3ရေစကြေလအခန်းကြီး44အခန်းငယ်17ရေစကြေလအခန်းကြီး44အခန်းငယ်17တမန်တော်ဝုဒ္ဓအခန်းကြီး9ခန်းငယ်33တမန်တော်ဝုဒ္ဓအခန်းကြီး9ခန်းငယ်33ပြီးတမန်တော်ဝုဒ္ဓအခန်းကြီး9ခန်းမဲ့အခန်းငယ်55တမန်တော်ဝုဒ္ဓအခန်းကြီး9ခန်းငယ်ဖျားရဲ့ရှေ့မှာမတက်ရက်တက်ဖို့လိုတယ်တချို့တွေကတော့ကျွန်တော်ဆူတောင်းတာမြင်ဘူးကျမကျွန်တော်ကဒူးထောက်ပြီးဆူတောင်းတဲ့အချိန်ရှိဆုံးဖျားရှေ့မှာကျွန်တော်မတက်ရက်တဲ့အချိန်ကြီးရှိတယ်ကျားစာမှာလည်းလိုပါဖျားရှေ့မှာကိုကိုကိုပြရတယ်ဣသရာမျိုးသားတွေမတက်ရက်ပြီးကိုကိုသွားပြရတယ်ကောင်းကြီးပေးရသူကလည်းမတက်ရက်ပြီးပေးရတယ်မတက်ရက်ခြင်းဆိုတာဘာကိုပြောရလဲဆိုရင်သစ္စာရှိခြင်း၊လေးစားခြင်း၊နာခံခြင်းရဲ့ဥပမာတစ်ခုဖြစ်တယ်။နော်မတည့်ရခြင်းဖျားရဲ့ရှေ့မှာရှင်ဘီရဲ့ရှေ့မှာခါစားသလိုကျွန်တော်တို့ကိုယ့်အကိုသွားပြရတယ်ဖျားသခင်ရဲ့ရှေ့မှာကျွန်တော်တို့တိုးဝင်ပြီးတော့ပါ။နော်ကျွန်တော်စားခြင်းကျွန်တော်ဒူးထောက်ပြီးဆူတောင်းတဲ့ခါလေးကျွန်တော်ပြတ်ဝတ်တယ်ပြီးရင်ဖျားချာကျွန်တော်မတက်နေခိုင်းတယ်။ကျန်းစာမှာဖတ်ကြည့်မတက်နေခိုင်းတဲ့ဟာတွေအများကြီးရှိတယ်။ဒန်ယီလာကိုလည်းနေခိုင်းတယ်၊အီလီယာကိုလည်းနေခိုင်းတယ်သစားချင်းကျွန်တော်ဘုရားရှင်ရှင်မှာပြတ်ဝတ်ပြီးကျွန်တော်တုံးဝင်မှာပြီးရင်ဘုရားရှင်ကျွန်တော်မမတ်နေခိုင်းနေမှားစရာရှိတာရင်မှားတယ်ပြီးရင်ကောင်းကြီးမင်္ဂလာကိုထည့်သွင်းပေးတယ်ကျွန်တော်ရဲ့သက်သားတယ်မှာအာကောင်းကြီးပေးအမလို့ဒီနေ့ခရစ်ယာန်အသင်းတော်တွေမှာလည်းဘာလို့ကောင်းကြီးပေးတဲ့အချိန်ဆိုဆရာအရှိမမတ်တက်ရက်လဲအသင်းသားတွေကဘာလို့မတ်တက်ထားရသလဲဆိုတာအဲ့ကနေလာမတ်တက်ရက်ချင်းအရင်ရေးကြည့်အာနောက်ပြီးရင်နံပါတ်3တစ်ချက်လက်ကိုမြှောက်ပေးပြီးတော့ကောင်းကြီးပေးရတယ်နော်အဲ့ဒါဝုဒ္ဓဝါကျမ်းအခန်းကြီး9အခန်းငယ်22ဝိပ္ပယဝါကျမ်းအခန်းကြီး9ခုအခန်းငယ်22ပြီးရင်ရှင်လုကာအခန်းကြီး24အခန်းငယ်50နော်ရှင်လုကာအခန်းကြီး24အခန်းငယ်50သူတို့ဂျူးတွေကြတော့ရောခရစ်ယာန်ဆရာကြီးကြောက်ချူကဒီလိုပဲမြောက်လိုက်ကြပါဘောနော်တေးကြဂျူးတွေဆိုတေးကြမြောက်တာသူတို့ကလက်ကိုဒီလိုလှုပ်ပြီးမြောက်တယ်အဲ့ဒီစလုံးသားလက်တရှင်းပေါ့လက်တရှင်းဆိုတာသူတို့ဟီဘဲစလုံးမှာရှင်းဆိုတာအယ်ရှဒိုင်းရဲ့အတူကောက်အနန္တတကုရှင်ဘုရားရှင်နာမတော်ကိုပုံဖော်တာနော်အဲ့တော့ပုံဖော်ပြီးတော့မှလက်မှာဒီတောလျာကျမ်းအခန်းကြီး6အခန်းငယ်23ကနေ29မှာပြီးတဲ့ကောင်းကြီးဟာဟီဘရူးစလုံးနဲ့ဆိုစလုံးပေါင်း15လုံးရှိတယ်။မြန်မာလိုမဟုတ်ဘူးအင်္ဂလိပ်လိုမဟုတ်ဘူးဟီဘရူးလို့အဲသူတို့အဲ15လုံးကဘယ်လိုလဲဆိုရေးမယ်ဆိုလေသူတို့ဒီမှာလက်မမှာဒီမှာလေအလဲမှာဒီလိုဖြတ်လိုက်တော့နှစ်ခုပဲရေးလို့ရတယ်မဟုတ်လားတင်းနှစ်လက်ညိုးဆို3ခုရတယ်နော်3 5 6 8 9 10 11 12 13 14နောက်ဆုံး15ကဒီမှာနောက်ဆုံး7လုံးဆိုတဲ့ငိမ့်တက်ချင်းစလုံးကဒီမှာရေးတယ်ဆိုတော့ကောင်းကြီးစလုံးနေလေအဲ့လိုရေးတယ်အမှရှလုံးဆိုတဲ့ငိမ့်တက်ချင်းနောက်ဆုံးအမှရေးပြီးတော့ဟိုရေးချင်မှလည်းရေးတာပါဒါပေမဲ့တချို့ကလည်းရေးတယ်တချို့ကလည်းရေးရဲဆိုတော့တချို့ကပကြီကားတွေဘာတွေမှရေးတာပေါ့နော်သူတို့ကဟိုလက်ဖွားနဲ့အဲ့လိုပုံဆောင်ပြီးအဲ့လိုမျိုးလုပ်ဖို့လိုတယ်မလိုဘူးလို့ကျွန်တော်ပြောတာမဟုတ်နော်နမူနာပြောပြတာဒါသူတို့တွေလုံးလေးလုံးထားရှိတဲ့အရာကိုကျွန်တော်ပြောပြတာဖရားရဲ့ကောင်းကြီးကိုသူတို့အဲ့လောက်ထိစတင်လာတာပေါ့နော်အဲ့တော့ဒီအားကိုသူတို့လုပ်ပြီးတော့မှသူတို့ကောင်းကြီးပေးကြတယ်နော်တချို့တွေဆိုရင်လူအများနဲ့မဟုတ်ဘူးပြောက်ချင်းဆိုနှစ်ဖူးပေါ်မှာတင်ပြီးကောင်းကြီးပေးတယ်เนาะအဲ့ဒါကိုနှစ်ဖူးပေါ်မှာလက်တင်ပြီးအဲ့လို
လိုလက်တင်ကောင်းကြီးပေးရဲဆိုအဲ့လိုလားလက်တင်ပြီးကောင်းကြီးပေးတယ်အဲ့လူရဲ့နှစ်ဖူးကအရင်အရေးကြီးရဲ့နော်ဆိုတော့နောက်မှကျွန်တော်အသေးစိတ်ကျွန်တော်ပြောမယ်ဘာလို့လဲဆိုရင်နောက်ပြီးကျွန်တော်ဆက်ပြောပြမယ်နော်ထာဝရဘုရားနံပါတ်၄စီမျက်စီကံထာဝရဘုရားရဲ့နာမတော်နဲ့ကောင်းကြီးပေးရဘုရားသခင်ကိုကျွန်တော်တို့ဆုတောင်းရင်ကျွန်တော်ယေရှုခရစ်နာမတော်နဲ့ဆုတောင်းတယ်မလားဒါပေမဲ့ကျွန်တော်ကောင်းကြီးပြီးလို့ရှိရင်ထာဝရဘုရားရဲ့နာမတော်နဲ့ကျွန်တော်ကောင်းကြီးပေးရအဲ့ဒါကိုကျွန်တော်သိရတယ်ယေရှုခရစ်နာမနဲ့လည်းကောင်းကြီးပြုလို့ရပါတယ်မရအောင်လို့ကျွန်တော်ညင်းချင်တာတော့မဟုတ်ဘူးဒါပေမဲ့ကျမ်းစာကျွန်တော်တို့ထာဝရကောင်းကြီးပြုရင်ထာဝရဘုရားရဲ့နာမတော်နဲ့ပါကောင်းကြီးပြုခိုင်းတာအဲ့ဒါကိုနားလည်စေချင်တာနော်အဲ့တော့အဲ့ဒါကိုတောလျာကျမ်းအခန်းကြီး6အခန်းငယ်29နောက်ပြီးရင်တရားဟောကျမ်းအပြန်ခေါ်ပဲနော်တောလျာအခန်းကြီး6အခန်းငယ်29တရားဟောကျမ်းအခန်းကြီး18အခန်းငယ်9တရားဟောကျမ်းအခန်းကြီး18အခန်းငယ်9တရားဟောကျမ်းအခန်းကြီး21အခန်းငယ်5အဲ့တော့ကျွန်တော်ပြောပြချင်တာလေလက်ကိုဒီလိုလို့ခုလိုလို့ဆိုတာထပ်ပေါ့နော်ကျွန်တော်တို့ဓမ္မသစ်မှာတော့ကျွန်တော်အရေးကြီးတာပါဆိုတော့လက်ကိုမြှောက်ပင်ပြီးကောင်းကြီးပေးပါလက်ကိုတင်ပြီးကောင်းကြီးပေးပါအဲ့ဒါအရင်အရေးကြီးတယ်အဲ့လိုမတိကျွမ်းတဲ့လူပေါ်မှာလည်းလက်မတင်ဖို့လိုတယ်တချို့လူတွေကကိုကလည်းမတိကျွမ်းတဲ့လူတွေကနေလက်တင်ခံလို့မရအောင်လက်တင်ခြင်းဆိုတော့အဲ့လူတယောက်စီမှာရှိတာဟာကိုယ့်စီကိုရောက်လာတာလေအဲ့ဒါကျွန်တော်တို့တချို့ကဖျားလူတွေမဟုတ်ဘူးနတ်ဆိုးနဲ့ပတ်သက်ထားအသက်တာမတန့်ရှင်းတဲ့လူတွေရှိတယ်သူတို့တွေရဲ့လက်တင်တာခံလို့မရဘူးအဲ့အေးအရေးကြီးတယ်နော်နီးရမှာနောက်မှပဲအသေးစိတ်ပြောပါမယ်အခုတို့အချိန်ကြီးကမလောက်ပါဘူးနော်တရားဟောအခန်းကြီး21ခန်းငယ်5ပြီးခေါ်လောရှန်နော်ကောလောသဲအခန်းကြီး3ခန်းငယ်7ခုကောလောသဲအခန်းကြီး3ခန်းငယ်7ခုဟင်ယာဇဝင်ကျုပ်ဒုတိယစာဆောင်အခန်းကြီး6ခန်းငယ်6ယာဇဝင်ကျုပ်ဒုတိယစာအခန်းကြီး6ခန်းငယ်6ဟင်ဗျာဒီကျမ်းအခန်းကြီးဘယ်လောက်လဲကျွန်တော်ကြီးရတာ14 17ထင်တာပဲကိုလည်းဤကိုမဖတ်တတ်တော့စကူစတဲ့လားဆက်လေးဆက်ချက်လားမသိတော့ကျွန်တော်နောက်ပြီးရကြေချမ်းအခန်းကြီး73အခန်းငယ်16ကနေ79အဲ့တော့အမအဲ့ဒါတွေကိုနိုင်ရှင်ပြီးလေ့လာချင်းအမပါဆိုထာဝရဘုရားရဲ့နာမတော်ကိုမွတ်ဆိုပြီးတော့မှတင်လင်းဆိုတာပါတယ်အဲ့လိုသူတို့ကလေဒီနာမတော်ကိုမွတ်ဆိုပြီးတော့မှတင်တာနှစ်ဖူးပေါ်မှာတင်တယ်ဆိုတော့နှစ်ဖူးဆိုတာတစ်စိတ်တစ်စိတ်ပေါ့နော်မျက်စိနဲ့မြင်ရတဲ့တစ်စိတ်ပဲမဟုတ်ဘူးမမြင်ရဝဉဉနယ်ပဲမှာလူတယောက်ရဲ့နှစ်ဖူးဟာသူကတည်ဆောင်တဲ့အရာတစ်ခုရှိတယ်။အကျမ်းစာမှာအဲ့တိုင်းမဲ့စီရင်မဲ့သူတွေဆိုနှစ်ဖူးမှအမှတ်ပေးရဆိုတဲ့အရာတွေနောက်ပြီးဣသရေလအမျိုးသားတသိန်း၄000 ၄000ရဲ့နှစ်ဖူးမှနာမတော်ပါမယ်ဆိုတဲ့အရာတွေ။ဒီလိုမျက်စိနဲ့မြင်ရတဲ့နာမတော်လည်းဟုတ်ရင်ဟုတ်မယ်မဟုတ်ရင်လည်းမဟုတ်ဘူးကျွန်တော်တို့မသိဘူး။သားရဲရလည်းတစိမ့်ခတ်လို့ရှိရင်လက်ပေါ်မှာနဲ့နှစ်ဖူးပေါ်မှာနဲ့သူကခတ်တာ။ဟုတ်ပါလား။လူတယောက်ရဲ့နှစ်ဖူးဟာတအားအရေးကြီးတယ်။နော်အဲ့တော့နှစ်ဖူးမှဘုရားရှင်အမှတ်ပေးတတ်တယ်။အဲ့တော့ကောင်းကြီးပြင်းလေသူကဘလို့လောက်ခိုက်ဆိုမွတ်ဆိုပြီးတော့မှတင်ခိုင်းတာလေအဲ့မလို့သူတို့ဒီဂျူးတွေကကောင်းကြီးပေးပြီးဆိုအဖေတွေကတောက်ကြနေဆိုသားသမီးတွေနှစ်ဖူးပေါ်မှာတည်ကြလက်တင်ပြီးကောင်းကြီးပေးတယ်တချို့ဆိုရင်သာဝရဘုရားရဲ့နာမတော်ကိုလက်နဲ့ပါရေးပြီးတော့နှစ်ဖူးမှာရေးပြီးတော့ကောင်းကြီးပေးတယ်ဆိုတော့အဲ့တော့ဂျေရုဆလင်မြို့ပေါ်မှာငါနာမကိုငါတင်မယ်ဆိုတဲ့ကျမ်းချက်တွေလည်းပါတယ်ဒီကျမ်းစာတွေကိုလေ့လာရင်တွေ့ပါလိမ့်မယ်နော်အမှကျမ်းစာတွေကိုလေ့လာရင်တွေ့လိမ့်မယ်အဲ့မလို့Jerusalem မြို့ area view ပေါ့ satellite view ပေါ့ဟိုးအပေါ်စီကနေတိမယ်ဆိုသူ့မှာရှိရတောင်တန်းနေရထာဝရဘုရားရဲ့နာမတော်ပုံပေါ့ဟာလားဘုရားရှင်အဲ့လိုပေါ့ကောင်းကြီးပေးပြီဆိုရင်သူ့ရဲ့နာမတော်ကို तू တင်တယ်ဘုရားရဲ့ဏိယာမှာဖြစ်တယ်အမှုကျွန်တော်တို့တယောက်နဲ့တယောက်နဲ့နာမတော်နဲ့ကောင်းကြီးပေးရအရင်ရေးကြည့်နာမတော်အလွဲမသုံးဘူးလဲလို့ရတယ်เนาะဒီနေ့ကျွန်တော်လေးခရိယန်စီဝေးပွဲတွေမှာမကြိုက်တာယေရှုခရစ်ရဲ့နာမတော်ကိုအရင်အလွဲသုံးတာသိလားအဆရာဘသူဘသူကိုယေရှုနာမ၌ဖိတ်ခေါ်ပါတယ်ယေရှုနာမ၌နှုတ်ကျမ်းစာမှာဒီနာမတော်ကလူတွေကိုဖိတ်ခေါ်ဖို့နှိုးဆော်ဖို့အတွက်ကျွန်တော်မတွေ့ဘူးဟုတ်ပါလားခမီးတော်စီမှာတိုးဝင်ဖို့နာမတော်ကိုပေးရတယ်ဒီနာမတော်နဲ့ကျွန်တော်တို့ကကောင်းချီးပေးတယ်တော့အဲ့ဒါအရင်ရေးကြည့်နော်နာမတော်နဲ့ကျွန်တော်အခုဆိုကျွန်တော်တို့အိမ်ကြီးကိုမွတ်ဆိုပြီးတင်ရမယ်ဒီနာမတော်တော့ဒီအိမ်ကြီးတော့ယာဝေးဒီဟူသောထာဝရဘုရားရဲ့နာမတော်တည်တဲ့အိမ်ဖြစ်ဖို့အော်ကျွန်တော်တို့ကောင်းကြီးပေးရမယ်နော်နောက်ပြီးလို့ရှိရင်နံပါတ်5တစ်ချက်ကပါလဲဆိုမျက်နှာချင်းဆိုင်ပြီးတော့မှကောင်းကြီးပေးရတယ်နော်အဲ့ဒါကဘာဦးချမ်းအခန်းကြီး30နှစ်အခန်းငယ်30ကဘာဦးချမ်း30နှစ်30ဖမျောက်အချမ်းအခန်းကြီး33အခန်းငယ်71ပြီးရင်တောလေးအချမ်းအခန်းကြီး14အခန်းငယ်14ပြီးရင်တောလေးအချမ်းအခန်းကြီး6အခန်းငယ်23ပြီးရင်မသဲ25 23နံပါတ်6ကျွန်တော်ပြောလိုက်တော့မယ်နော်အားလုံးကြားနိုင်အောင်အတန်ကိုအခွင့်အာဏာနဲ့ကြည်ညာရမယ်နော်အဲ့ဒါတရားဟောကြံအခန်းကြီး29အခန်းငယ်14မှာပါတယ်နော်အဲ့ဒါကောင်းကြီးပြီးရင်အတန်ကပျော့လို့မရအောင်ဒ
နူးညံ့သိမ့်မွေ့တာမြန်မာလူမျိုးတွေကြိုက်မှန်းကျွန်တော်သိတယ်ဒါပေမဲ့ကောင်းကြီးပင်အခွင့်အာဏာပါဖို့လိုတယ်ဘာလို့လဲကောင်းဝင်တမန်ကြီးလည်းနားထောင်တယ်နတ်ဆိုးကြီးလည်းနားထောင်တယ်ဒါဝိညာဉ်နယ်ပယ်မှာရိုက်ခတ်မှုအများကြီးရှိတယ်ကျွန်တော်တို့ကောင်းကြီးမင်္ဂလာကိုရောက်ချင်ကြတယ်နော်အဲ့တော့ဒါကိုကျွန်တော်ဒီ6ချက်ကိုပြောပြီးရင်ကျွန်တော်ဘာဆက်ပြောမလဲဆိုရင်ကောင်းကြီးမင်္ဂလာရရှိဖို့ကျွန်တော်တို့အတ္တတာကိုကျွန်တော်တို့ဘယ်လိုမျိုးတဲ့မှတ်မလဲနေရာယူမလဲပြောကြအသက်ရှင်မှုပုံစံပေါ့ဒါသောနာလိုပဲကောင်းကြီးပေးတဲ့အချိန်မှာမဟုတ်ဘူးねအသက်ရှင်မှုပုံစံအရင်ရေးအသက်ရှင်မှုပုံစံဆိုရင်ကျွန်တော်နံပါတ်1တစ်ချက်ပြောပြခြင်းလေခရစ်တော်နိုင်ကျွန်တော်တို့ဘယ်သူဖြစ်တယ်လဲဆိုတာကျွန်တော်နားလဲဖို့လိုတယ်နံပါတ်1ကဟုတ်လားကျွန်တော်အချင်းအားဖြင့် unlock လုပ်တယ်လို့ကျွန်တော်တို့ပြောပြမိမယ်လေဒီအရာတွေအားလုံးကကျွန်တော်တို့အချင်းတွေအားလုံးကယုံကြည်ခြင်းကိုပုံဖော်တဲ့အချင်းဖြစ်ရမယ်ခရစ်တော်နိုင်ရှိတဲ့အတွက်ကြောင့်မို့လို့ကျွန်တော်ရတဲ့ကောင်းကြီးခရစ်တော်နိုင်မရှိဘဲနဲ့သူ့အတူဘလောက်ပဲချင်းချင်းကျွန်တော်ပြောတာမရဥပမာဆိုပါဆိုကျွန်တော်ကဂျပန်နိုင်ငံသားမဟုတ်ဘူးဒါပေမဲ့ကျွန်တော်ဘယ်လောက်ပဲကောင်းကောင်းဘယ်နိုင်ငံမှနေနေဘယ်ဥပဒေပဲလိုက်တာဂျပန်နိုင်ငံရဲ့နိုင်ငံသားရဲ့ခံစားခွင့်နဲ့အခွင့်အရေးကိုကျွန်တော်မရအောင်ကျွန်တော်လူဆိုးမလို့မဟုတ်ဘူးရှင်းရှင်းလေးပဲကျွန်တော်ဂျပန်နိုင်ငံသားမဟုတ်ခရစ်တော်နိုင်ရှိတဲ့အတွက်ကြောင့်ကျွန်တော်ကဒီကောင်းကြီးမင်္ဂလာတွေရတယ်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကနော်အဲ့ဒါတုတ်တန်အခန်းကြီး23ခန်းငယ်9မှာလဲလူဟာစိတ်ထင်တဲ့အတိုင်းဖြစ်တယ်ဆိုတော့ကျွန်တော်တို့စိတ်နှလုံးကခရစ်တော်၌ဘသူဖြစ်တယ်လဲဆိုတော့တာပြီး focus လုပ်ဖို့လိုတယ်။နောက်ခရစ်တော်၌ကျွန်တော်တို့ဘသူဖြစ်လဲ၊ဘာတွေပိုင်ဆိုင်လဲ၊ဘာအခွင့်အာဏာတွေရှိတယ်လဲဆိုတာကိုသိကျင်တယ်ဆိုရင်ဒီတတဝါအသစ်အဖြစ်မှန်များ၊ဖန်ဆင်းခြင်းအသစ်အဖြစ်မှန်များ course ကိုယူဖို့ကျွန်တော်တိုက်တွန်းချင်တယ်။နောက်ကျွန်တော်လာမယ့်အပတ်မှာကျွန်တော်သင်မယ်။ဟိုကျွန်တော်ဟိုအရင်တော့လည်းပြောဘူးတဲ့ဟာတွေရောရှိလာတော့မသိပါဘူး။နောက်အဲ့ဒါရှိမယ်ဆို YouTube မှာပြန်ရှာလို့ရတယ်။ဆိုတော့အရေးကြီးတာဘာလဲဆိုခရစ်တော်၌ကျွန်တော်တို့ဘသူဖြစ်တယ်လဲဆိုတော့နားလဲဖို့လိုတယ်။နောက်အဲ့ဒါကိုနားမလဲပဲနဲ့ကျွန်တော်တို့ကလေဟိုအပြစ်သားတွေလိုမျိုးကြိုးစားရုန်းကန်ရမယ်လို့ထင်ရင်ဒါကောင်းကြီးမင်္ဂလာမရနိုင်ဘူး။နော်အဲ့တော့သားကြီးနဲ့သားငယ်ဥပမာမှာလည်းတွေ့ရပျောက်သောသားပျောက်သောသားလာတော့အဖေကပွဲလုပ်ပေးတယ်။သားကြီးကစိတ်ဆူတယ်သူ့အတွက်ကြတော့ဘာမှမလုပ်သေးဘူးဆိုတော့ငါပိုင်တဲ့ဟာမင်းပိုင်တာပဲမဟုတ်ဘူးလား။သူ့အဖေကပြောတယ်ငါနဲ့အတူရှိတဲ့အချိန်မှာလှုပ်လို့ရပါတယ်အကုန်လုံးဒီရတဲ့အားလုံး။ तू ကအဲ့လိုမျိုး तू မခံစားရအောင် तू ကလို့ခေါ်မလဲကျွန်တော်တို့ကဘာလဲဆိုရင်ဘုရားရှင်ခရစ်တော်နဲ့ရှိရဆိုလို့ရှင်ခရစ်တော်ပိုင်တဲ့နေရာတွေအလုံးကျွန်တော်တို့ပိုင်တာဘုရားသခင်ပိုင်တဲ့နေရာတွေဆိုခတ်သိင်းသောဓမ္မမင်္ဂလာအလုံးစုံ all spiritual blessing in heavenly places နော်ကောင်းကင်အရာမှရှိတယ်ခတ်သိင်းသောဓမ္မမင်္ဂလာတွေကကျွန်တော်တို့အတွက်ဖြစ်တယ်နော်အဲ့ဒါအရန်အလုံးစုံပေးသားပြီးပြီပေါ့နော်နောက်တစ်ခုကဘာလဲဆိုရင်နံပါတ်1ကအရေးကြီးတယ်အဲ့ဒါဘာဆိုနှုတ်ကပတ်တော်နဲ့နောက်ဘုရားသခင်ရဲ့လမ်းစဉ်တွေနဲ့ကျွန်တော်တို့တည့်မတ်ဖို့လိုတယ်အဲ့အရောဖတ်ဖို့လိုတယ်ကျမ်းစာအရေးကြီးရယ်ဂလာတိအခန်းကြီး6အခန်းငယ်98အဲ့တော့နားလည်အောင်ပြောပြမယ်နော်နံပါတ်1ကိုအရင်အရေးကြီးရယ်ဂလာတိ6အခန်းငယ်98အဖတ်ပေးပါအောင်ထပ်ဝင်ကြောဖတ်လိုက်ဟုတ်လားအဲ့ဒါစီသူဖတ်လိုက်မဆူရည်နေလို့လဲမယူကြနဲ့ဇာတိကျင်ဒီမတိမမင်ပြုခြင်းကိုခံတော်မူလူဒီမျိုးစိတ်ကျဲဒီအတိုင်းအသီးနံကိုရစ်သိမ်းရလိမ့်မယ်မိမိပြောဟဲ့စီသူဖတ်မိမိဇာတိပဂတိနာမျိုးစိတ်ကျဲတော်သူဒီဇာတိပဂတိအပြင်ပုတ်ပြတ်ခြင်းအသီးအနံကိုရိပ်ရလိမ့်မယ်ဝိညာဉ်ပဂတိမျိုးစိတ်ကျဲတော်သူဒီဝိညာဉ်ပဂတိအဖြစ်သာဝရအသက်ရှင်ခြင်းအတိနံကိုရိပ်ရလိမ့်မယ်။ဒါမို့အလွဲမယူနေတဲ့ဓမ္မသစ်ရောက်ပြီးခရစ်တော်၌ကောင်းကြီးမင်္ဂလာခံစားပြီးဆိုအလွဲမယူနေတဲ့ဒီကျမ်းစာအသေးချာပြောတာလေ။နောက်ဂလာတိကလောက်ကျေးဇူးတော်အကြောင်းသွန်သင်ပေမဲ့အလွဲမယူနေ။ဆိုတော့ဘာအကြောင်းပြောရလဲဆိုလို့ရှိရင်ဖျားသခင်ဒီမထီမဲမင်ပြုခြင်းကိုသီးခံတော့တချို့ခရစ်ယာန်တွေကလှုပ်ချင်တိုင်းလှုပ်လို့ရတယ်ဆိုတော့ခံတော်မမူတဲ့မျိုးစိကျဲတဲ့အတိုင်းအသီးနှံကိုရေးရမယ်ဇာတိပဂတိနိုင်မျိုးစိကျဲတဲ့သူကဇာတိပဂတိအားဖြင့်ပုတ်ပြတ်ခြင်းအသီးနှံကိုရေးရမယ်သူများကိုလှုပ်ချင်တိုင်းလှုပ်တာပြီးတော့မှကိုပြန်မရိတ်ခြင်းဘူးဆိုပြီးလှုပ်လို့မရအောင်เนาะခရိယန်နေဖြစ်တယ်သူများကိုငွေကြီးကိုမတရားယူတယ်ပြန်မပေးခြင်းအဲ့ဒါပြန်ရိတ်ကိုရေးရပါတယ်เนาะချမ်းစာအဲ့လိုပဲပြောရတယ်နောက်ပြီးရင်ဝิญဉ္ဇပဂတိနိုင်မျိုးစိကျဲတဲ့သူကဝิญဉ္ဇပဂတိအားဖြင့်ထာဝရအသက်ရှင်ခြင်းအသီးနှံကိုရေးရမယ်ဆိုတော့အဲ့ဒီအကြောင်းမျိုးကိုပြောရတယ်တော့ဒီမှာလည်းအများကြီးဒီအခန်းကြီး6ကိုကလှပါတယ်ဂလာတိ6ပါတယ်ကွာသတိလစ်ပြီးတော့မှတစုံတစ်ခုဒူးစရိုက်နော်ညီအကိုရိုးတဲ့နော်
ပြောရမယ်ဆိုရှင်ယုံကြည်သူက best life ဖြစ်တာပြောတာပေါ့နော်ဖခင်ရဲ့အလိုတော်နဲ့မညီဘူးဖခင်နှုတ်ကတော်နဲ့မညီဘဲနဲ့လုံမိတဲ့အရာတွေဆိုတော့အဲ့အရာတွေနဲ့သတိပြုဖို့အကြောင်းတွေသူပြောလာတယ်နောက်ပြီးတယောက်နဲ့တယောက်နဲ့နော်ကူညီဖို့အဲ့လိုမျိုးတွေပြောလိုက်နော်အခန်းငယ်6မှာနှုတ်ကပတ်တရားကိုသင်တော်သူဒီတဲ့သင်ပေးတော်သူအားကောင်းသောအရာရှိသမျှတို့ကိုဝေမျှစေတဲ့ကျွန်တော်တို့လိုကျမ်းစာသင်တဲ့လူကကောင်းသောအရာရှိသမျှကိုကျွန်တော်ကသင်ပေးဖို့တာဝန်ရှိတယ်အလွဲယူလို့မရဘူးတဲ့အဲ့တော့ကျွန်တော်တို့ကအရန်အရေးကြီးတယ်နော်အဲ့ကျွန်တော်တို့ဥမာကျွန်တော်ကိုကျွန်တော်ဟိုဒါဝက်ရှင်လူတဲ့ဥပမာပါပဲနော်ဝက်ကရှင်လူလို့ဆိုပြီးတော့မှစီသူကခေါ်ပြီးတော့မှရေချိုးပေးပေါင်တာတွေလိမ့်ပေးပြီးတော့မှသူ့အိယာပေါ်တင်ထားတယ်ပြီးတော့အဲ့ဝက်ကဘာဖြစ်လဲပြီးရင်သွားပြီးတော့ရှင်ပြန်လူအောင်ဟိုအဲ့တော့အချိန်မှာဘာဖြစ်သွားပြီလဲဆိုတော့ဒီရှင်လူတော့ယောဂပိုးတွေပြီးမယ်ဆိုလဲဝက်ကယောဂတွေရပဲတန်ကောင်တွေရတာပဲဆိုတော့အဲ့လိုပဲပေါ့နော်ခရိယံအတ္တမှာဘုရားရှင်ခေါ်လာလိုက်ပြီးမှန်တယ်ဒါပေမဲ့ तू ကဝิญဉေနယ်ပယ်ထဲမှာ तू အတ္တမရှင်ဘူးဇာတိပဂတိကိုပဲ तू ကမျိုးစေ့ကျဲဆိုဇာတိပဂတိအသီးနှံမယ် तू ရဲရမှာဇာတိပဂတိနယ်ပယ်နဲ့ तू နဲ့မဆိုင်တော့ဘူးဆိုတော့သိရတယ်ဒါပေမဲ့ဒီဘက်နယ်ပယ်ဒီဘက်လေခွင်းထဲမှာ तू ကျဲရင်ဒီဘက်လေခွင်းနဲ့ဆိုင်တဲ့အရာပဲ तू ရဲရအဟိုဘက်ကအဲ့တော့ကျွန်တော်ပူရှင်းသွားအောင်ပြောပြမယ်နော်ကောင်းကြီးအခုခရီးရနေရလေကောင်းကြီးလို့ပြောငွေကြေးပဲမြင်တာနော်ငွေကြေးအကြောင်းပဲပြောနေငွေကြေးပဲမြင်လို့မရအောင်နော်ငွေကြေးဆိုတာမြင်ဒါပေမဲ့ဥပမာကျွန်တော်ပြီးပါမယ်နမူနာငွေကြေးကောင်းကြီးဟောခရစ်တော်နိုင်ရှိတယ်ခရစ်တော်နိုင်ဘယ်သူဖြစ်လဲကျွန်တော်ဖျားရှင်သားဖြစ်တယ်ခရစ်တော်ကကျွယ်ဝတယ်ကျွန်တော်တို့ကျွယ်ဝတယ်နံပါတ်1ပေါ့ခရစ်တော်နိုင်ဘယ်သူဖြစ်တယ်ဆိုတာနားလေတယ်အဲ့လိုနားလေတာနဲ့လက်တွေ့မှာကောင်းကြီးတချို့ကမခံစားဘူးဘာကြောင့်လဲလို့မြင်မယ်နံပါတ်2ကဖျားရဲ့နှုတ်ကပတ်တော်နဲ့ဖျားရဲ့လမ်းနေနဲ့ကျွန်တော်တဲမှတ်ဖို့ဘယ်လိုမျိုးလဲဆိုဥပမာငွေကြေးကောင်းကြီးရအောင်ကျွန်တော်ဘယ်လိုတဲမှတ်မလဲဆိုကျန်းစာဘာအကြောင်းပြောလဲကောင်းကြီးရခြင်းငွေကြေးကောင်းကြီးရရဖို့ရန်အတွက်ဆယ်ဝတ်တဖို့ထည့်ပြီးတော့မှစုံစမ်းခိုင်းရတယ်ဖျားရှင်ကျန်းစာမှာဖျားရှင်သူ့ကိုစုံစမ်းမှလို့ဘယ်နေရာမှမပြောဘူးဒါပေမဲ့အဲ့နေရာမှာပြောတယ်ဆယ်ဝတ်တဖို့ပတ်သက်ပြီးကောင်းကြီးရအကုန်စင်သွန်းလောင်းမယ်မသွန်းလောင်းဘူးဆိုတော့စုံစမ်းခိုင်းရတယ်နော်အဲ့တော့မူကောင်းတဲ့ပတိမောက်တွေဖွင့်ပြီးတော့ဆယ်ဝတ်တဖို့ထည့်ခြင်းဟာကျမ်းစာရဲ့သူ့ကိုယ်ပတ်တော်ရဲ့ဤရာမှာဖခင်ရဲ့လမ်းစဉ်ဖြစ်တယ်။နောက်တစ်ခုကပါလေမျိုးစေ့ကျဲခြင်းနဲ့ရိတ်သိမ်းခြင်း။ကျွန်တော်ဖခင်နိုင်ငံတော်ထဲမှာမျိုးစေ့ကျဲတဲ့အရာဒီကောင်းကြီးမင်္ဂလာမျိုးစေ့တွေဖြစ်တယ်။နော်အဲ့ဒါမလို့ကောင်းကြီးမင်္ဂလာရိတ်သိမ်းတာ။ပြီးရင်ပါလဲဆိုဘန္နာဆိုးကောင်းပီတာလား။ပြီးတော့ငွေကြေးကိုကောင်းမှုဆိုတာကင်တွယ်နိုင်မှုလို့ရတယ်။ငွေကြေးကို management ညံ့နေကောင်းမှုဆိုတာမကင်တွယ်နိုင်မှုဆိုရင်ကျွန်တော်ငွေကြေးကောင်းကြီးမှာအများကြီးနစ်နာတာရှိတယ်။နောက်ပြီးလို့ရှိရင် integrity ကိုချင်းစာရိတ်တာပေါ့နော်။အရန်အရေးကြီးတယ်ငွေကြေးနဲ့ပတ်သက်လို့ရှင်လဲအဲ့ဒါနောက်ပြီးလို့ရှင်စူးစားခြင်းအကြောင်းလဲပြောတယ်လုံလဝရိယအကြောင်းလဲပြောတယ်ကျမ်းစာမှာငွေကြေးကိုယုံကြည်ရယ်ကောင်းကြီးမင်္ဂလာကိုယုံကြည်ရယ်လို့ပြောတယ်မစူးစားဘူးဆိုရင်ဒီကောင်းကြီးမင်္ဂလာမှာတိုးပွားခြင်းမရှိဘူးအဲ့တော့ကျွန်တော်ပြောပြချင်တာအဲ့တော့မယုံကြည်သူနဲ့လည်းပါဆိုင်သေးလဲလို့ထင်မယ်နော်မဟုတ်ဘူးကျွန်တော်တို့စူးစားဘုရားကောင်းကြီးအများကြီးအစတရားတိုးပွားစေလေကောင်းကြီးမင်္ဂလာကကျွန်တော်တို့ဘက်မှာရှိတယ်ကျွန်တော်တို့ကလှုပ်ဖို့ပဲအစပြုဖို့ပဲလို့တယ်ဖခင်ရဲ့လမ်းစဉ်တွေအတိုင်းကျွန်တော်ရှောက်လမ်းဖို့ပဲလုပ်ရတယ်။ဟုတ်မလား။နောက်ပြီးရင်နံပါတ်3အဲ့ဒါပါလဲဆိုရင်ညှော်လင့်ခြင်းရဲ့တကူပဲ။အခုကောင်းကြီးမင်္ဂလာကောင်းကြီးဆိုငွေကြေးပဲမမြင်ပါနော်။ဘဝမှာအပပတ်မှာကောင်းကြီးမင်္ဂလာရဖို့အိမ်တော်ဘက်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်။ဝိညာဉ်ရေးကကောင်းကြီးမင်္ဂလာဖခင်ဗိသိက်ခြင်းနဲ့သုံးတာ။အဲ့ဒါဆိုညှော်လင့်တတ်ဖို့လုပ်ရတယ်။ညှော်လင့်တချို့တွေကပါလဲဆိုကောင်းတဲ့အရာတွေကိုမမျှော်လင့်ဘူးဆရာကျွန်တော်ဆရာမပထရီရှာကင်းဆိုလေပထရီရှာကင်းကတော့ကျွန်တော်ဆရာဆရာမပေါ့နော်ဒီဆရာဘာလို့ဆရာမကင်းလို့ဆိုလေရင်စီးပြီးဆိုသူက upgrade ခဏခဏအလုပ်ခံ upgrade လုပ်တယ်ဆိုတာသိမယ်နော် economy တန်းပေါ့ရိုးရိုးတန်းကနေအထူးတန်းကိုရွှေ့ခံခဏခဏရွှေ့ခံဟောအထူးတန်းမှာခုံနေရမပြည့်တာရှိရလွတ်နေနေရရှိရအဲ့တော့ရိုးရိုးတန်းကနေလူတွေကိုမရွှေ့ပေးရတာပဲလေရင်မေတွေကလေရင်မေတွေရွှေ့နေရွှေ့ကြလူတွေအများကြီးရွေးစရာရှိရတယ်။ဒါပေမဲ့သူတို့ကိုခဏခဏရွှေ့ပေးတယ်။အမြင်နဲ့တော့ရွှေ့ပေးတာတော့မဟုတ်ဘူး။ဒါပေမဲ့ခဏခဏသူတို့ရတယ်။ဘာကြောင့်လဲဆိုရင်တဲ့သူကမျောလင့်နေတယ်အဲ့လို upgrade လုပ်ခံတယ်။သူတို့စိတ်ထဲမှာအဲ့ဒါလင်းစီးတော့မယ်ဆိုသူတို့အဲ့ဒါအဲ့တော့ Patricia ခင်ကပြောလဲဆိုတော့သူမျောလင့်တဲ့အချိန်တိုင်းတော့မရပါဘူးတဲ့။ရတဲ့အချိန်တွေရှိရတယ်။တစ်ခါလေကြာရင်တော့လည်းမျောလင့်နေမရဘူး။ဒါပေမဲ့စိတ်ပြတ်စရာမလိုဘူး။ဒါကတချို့တွေကလေအာငါမျောလင့်တော့ပါဘူး။ဘာမှမျောပြီးတော့မှမရရင်ဘာမှမမျောတာကောင်းပါတယ်ဆိုပြီးဘဝမှာမျောလင့်ခြင်းမရှိလို့ရှိရင်အဲ့ဒါဘာမှရမယ်လို့ရလကိုတွေ့မှာမဟုတ်ဘူးအဲမှုပျော်လင်းတတ်ဖို့လိုတယ်ကျွန်တော်တို့ဒီကျမ်းစာအကြောင်းနဲ့ပတ်သက်ပြီးလဲကျွန်တော်တို့အများကြီးမျော်လင့်တယ်သာသနာမှာလည်းမျော်လင့်တယ်တချို့လူတွေအနှုတ်လက္ခဏာတွေပဲမျော်လင့်တယ်တချို့ဆိုအမှုတော်ဆောင်တွေဖြစ်ရသားနဲ့ဒီအာသွားမယ်ချစ်ချစ်ပေးမယ်လုပ်မယ်ရွာရီဝင်မယ်ဆိုလူတွေငါတို့ညင်းပယ်မလားအာနာပိုင်နဲ့ငါ့ကိုဘယ်လိုလုပ်မလဲအဲ့မကောင်းတဲ့ဟာကိုမျော်လင့်တယ်အများကြီးကိုယ်အနှုတ်လက္ခဏာနဲ့ဆက်ဆက်မဲ့ဟာကိုမျော်လင့်တယ်ကျွန်တော်ကဘာကိုမျော်လင့်လဲနိုးထားမှုကိုကျွန်တော်မျော်လင့်တယ်အာမင်
ဆိုတော့အဲ့လိုနိုးထားမှုကိုကျွန်တော်မျှော်လင့်တယ်မျက်နှာသားကိုကျွန်တော်မျှော်လင့်တယ်အဲ့တော့မျှော်လင့်တဲ့အတွက်ကြောင့်ပြောပြမယ်နော်မျှော်လင့်လို့တရားရဂိုင်းတော့မျှော်လင့်တိုင်းအမြဲတွေ့မယ်လို့ကျွန်တော်မဆိုလိုပါဘူးဒါပေမဲ့ကျွန်တော်တရားဂိုင်းတော့မတွေ့ပေမဲ့ကျွန်တော်များစွာသောအပေါင်းလက္ခဏာကျွန်တော်အများကြီးတွေ့ရတာဖြစ်တယ်အဲ့မို့ကျွန်တော်အမြဲတမ်းလူရှိမှလည်းမျက်နှာသားရတယ်ဖျားရှိမှလည်းမျက်နှာသားရတယ်အများကြီးကျွန်တော်မျှော်လင့်တယ်ဘယ်ရမဆိုအခုဆိုရင်အမေရိကန်ပြည်တော်စုမှာအခုကျွန်တော်မြန်မာနိုင်ငံကနေအခုဒီလိုမျိုး lockdown တွေလောက်လာပြီနောက်ဆိုသာသနာကိုကျွန်တော် online ဘောကနေကျွန်တော်တို့ဘယ်လိုတွေလှုပ်ဆောင်ရမလဲဒီ evangelical တရားကိုဘယ်လိုတည်သွားရမလဲကျွန်တော် facebook လောက်ကိုကျွန်တော်တို့မပြောကျွန်တော်တို့ဘယ်လိုတိတိယောက်ကျွန်တော်တို့တည်သွားရမလဲလူတွေဘယ်လိုအကျိုးရှိမလဲကျွန်တော်တို့မသိသေးဘူးအဲ့တော့ကျွန်တော်တို့အတင်းတော့မှာကျွန်တော်တို့ training လုပ်တယ် America မှာတကယ်နည်းပညာပိုင်းမှာတက်ကြွတဲ့လူတွေရှိတယ်ကျွန်တော်ဆရာဒေါက်တာ Joshua Mays တွေရှိတယ်အဲ့တော့ဘာဖြစ်လဲကျွန်တော်ကမျှော်လင့်တယ်ကျွန်တော်စာရေးတယ်ကျွန်တော်တို့တကယ် training ပေးလို့ရပါလားအဲ့ဒါသူတို့ကဘာပြောဆိုစီစဉ်ပေးမယ်လေလုံးဝရအောင်လေအဲ့တော့ကျွန်တော်ကရဖို့ကျွန်တော်မျှော်လင့်နေအမြင်လေကျွန်တော်ပြောပြဒီလိုပြောပြရင်နားလဲမယ်ဆရာအဲ့တော့ကျွန်တော်လှုပ်တဲ့အလုပ်တွေမှာတကယ်မျှော်လင့်မှုအားရန်ရည်ကြီးရယ်နော်တချို့မိတ်ဆွေတွေကမျှော်လင့်ခြင်းမှာအဲ့လိုပြောလို့လေလူတွေစီကနေဟိုအလွဲကြီးကိုကျွန်တော်ပြောတာမဟုတ်ပါဘူးနော်လူတွေစီကနေအဲဘယ်လိုခေါ်မလဲငွေကြီးပိုင်းဆိုင်ရာလွယ်လွယ်ကူကူအကူအညီတောင်းတာမျိုးတွေကိုကျွန်တော်လုံးဝမဆိုလိုပါဘူးနော်ကျွန်တော်ပြောပြနေတဲ့အတိတ်ကဘာလဲဆိုတော့ဖျားရှင်အလိုတော်ရှိတဲ့အရာတွေကိုကျွန်တော်တို့တက်တာမှာရရှိဖို့ကျွန်တော်တို့ကတကယ်မျှော်လင့်ဖို့လိုတယ်။မျက်နှာသားကိုလည်းမျှော်လင့်ဖို့လိုတယ်။ခတိန်တော့အရာကိုမျှော်လင့်ဖို့လိုတယ်။ဆိုတော့ဒီမှာနောက်ပြီးရင်နံပါတ်၄တစ်ချက်ကပါလို့ဆိုစိတ်နှလုံးကိုအသစ်ပြု renew your mind ကျွန်တော်တို့ရဲ့တွေးခေါ်ပုံအတွေးတွေကိုအသစ်ပြုပြင်ရတယ်။ယောမဩရစာအခန်းကြီး၈အခန်းငယ်9မှာလည်းပြောပါတယ်။ဆိုတော့ကျွန်တော်တို့ကစိတ်အတွေးရမပြောင်းရင်တွေးခေါ်ပုံကမပြောင်းရင်တချို့လူတွေကလေတွေးခေါ်ပုံကလေအင်မတန်ဘလို့ပြောရမလဲမမှန်ကန်ဦးတမာတရားနဲ့လည်းမညီဘူးကိုယ့်ကိုယ်စိတ်မချမှုတိမ်ငယ်မှုတွေသူများကိုမနာလိုမှုတွေခရိယန်တရားနဲ့ဖခင်သားတရားနဲ့မဆိုင်တဲ့အတွေးအမြင်တွေကျွန်တော်တို့ကပါလာတတ်ပါတယ်ကျွန်တော်ဘဝရဲ့အတွေ့အကြုံဒါပေမဲ့အဲ့ဒီအားလုံးအစ်စ်ပြောင်းလဲဖို့လိုတယ်တွေးရရတယ်တွေးရရတယ်ကျွန်တော်အမြင်နဲ့အစ်စ်ပြောင်းလဲဖို့လိုတယ်အဲတွေးခေါ်တဲ့ပုံတွေစဉ်းစားတဲ့ပုံတွေသူများကိုတန်တရားမျက်လုံးနေနဲ့ကျွန်တော်ဘယ်တော့မှကျွန်တော်မကြည့်ချင်အမကိုရောကျွန်တော်တွေးခေါ်တဲ့ပုံနဲ့ပြောင်းလဲစီပါနံပါတ်5ကဘာလဲဆိုရင်စိတ်နေသဘောရနဲ့ရှုတော့နော်ဖိလိပ္ပိအခန်းကြီး၄အခန်းငယ်၄ကနေ၉မှာလည်းအဲ့ဒါပါတယ်စိတ်နေသဘောရနဲ့ရှုတော့ရှုတော့ဆိုတော့အရန်ရေးကြည့်ရနော်ရှုတော့အရန်ရေးကြည့်ရစိတ်နေသဘောရနဲ့ရှုတော့နော်ဖိလိပ္ပိအခန်းကြီး၄အခန်းငယ်၄ကနေ၉မှာသခင်ဖျား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလောတဖန်ငါဆိုဒီကဝမ်းမြောက်ကြလောလူအပေါင်းတို့ရှိ၌သင်တို့၏ဖြင်းညင်းသောသဘောကိုထင်ရှားစေကြလော့သခင်ဖျားသည်အနီးပါး၌ရှိတော်မူ၏အဘယ်အမှုများစိုးရိမ်ခြင်းမရှိပဲနော်အဘယ်အမှုကိုများစိုးရိမ်ခြင်းမရှိနဲ့ဆိုတော့ကျွန်တော်နှလုံးသားထဲမှာစိုးရိမ်နေတာမကောင်းအခုဆိုလို့ရှိရင်နော် COVID-19 နဲ့ပတ်သက်ပြီးသတိထားရမယ်ဆိုတော့ကျွန်တော်လက်ခံတယ်နော်သတိထားဖို့တော့လိုတယ်အမှုမဲ့မဲ့မနေရောက်သတိမရှိရသူမဖြစ်အောင်သတိတော့ရှိနေရမယ်ဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဘယ်လိုကူးတက်တယ်ဘယ်လိုရှောင်ရမယ်ကျွန်တော်တို့သတိကိုသိတာမယ်သို့တော့စိုးရိမ်ခြင်းကျွန်တော်နေရာပေးလို့မရကျွန်တော်ဆီယမ်မပက်ထရီရှာကင်းဆိုဟိုးရင်သူ့အမိသားစုကိစ္စတခုပေါ့သူ့ညီလေးလာပါလဲမသိပါဘူးအဲ့လိုကိစ္စတခုသူစိုးရင်တော့ညအိယာဝန်တာနောက်ကျသွားတယ်เนาะအဲ့တော့မနဲ့လည်းရောက်တော့သူနောင်တရတယ်ဘာလို့လဲဆိုတော့သူ့နှလုံးသားထဲမှာစိုးရင်ခြင်းကိုအပွင့်ပေးမိကျန်းစာကဘာပြောဆိုဘယ်ကိစ္စအတွက်ကမှမစိုးရင်ငိုင်းတာဘယ်မှုများမစိုးရင် be anxious for nothing လို့ပြောတာအဲ့တော့အရေအာ၌ကြီးစုတော်ချီးမွမ်းခြင်းတို့ကဆုတောင်းပတနာပြုခြင်းအပြင်သင်တို့တောင်းမှလို့သောအရာများကိုသခင်ဘုရားကြားလျှောက်ကြလို့ထို့သောပြုလင်အဘယ်သူများကြံ့၍မမိနိုင်သောဘုရားသခင်ညီတဲ့ခြင်းသည်ယေရှုခရစ်အပြင်သင်တို့စိတ်နှလုံးကိုစောင်းမလိုက်ဘူး။ဟောညီတဲ့ခြင်းဆိုတာလေထို့ထက် well being ပဲလုံးစုံကောင်းစားခြင်းညီတဲ့ခြင်းတို့ကိုရှလုံးလို့ခေါ်တယ်။ဟောရှလုံးဆိုတာလေဟောစိတ်ထဲမှာညင်သွားတာပဲပြောရမလို့ကျမ်းမာရေးရောငွေကြေးရောမိသားစုကိစ္စရောဝမ်းမြောက်အာမခရိယန်တတမှာပြောစရာမလိုအောင်ကောင်းစားတာကိုငြိမ်သက်ခြင်းရှလုံးလို့ပြောအမရှင်ဘောလူကစာပေးရင်လေခြေဆုတော်နဲ့ငြိမ်သက်ခြင်းခြေဆုတော်ဆိုတာဘုရားရဲ့မားစာခြင်းပေါ့ဟို joyous grace လို့ပြောဝမ်းမြောက်စရာကောင်းတဲ့ခြေဆုတော်အဲခြေဆုတော်နဲ့ငြိမ်သက်ခြင်းရှလုံးဟို total well being ရောက်တိုင်းပေါ်မှာတက်ရောက်ဖို့အဲ့တော့အဲ့ဒါကသင်တို့ရဲ့စိတ်နှလုံးကိုစောင့်ပါဖို့ဘာလို့လဲဆိုတော့ကျွန်တော်တို့စိတ်နှလုံးမှာစောင့်ပါခြင်းခံရမှာကျွန်တော်အရေးအမှကောင်းစားပြီးတော့ကျမ်းမာမှာဖြစ်တယ်ကျွင်းသေးသောစကားမှာညီကိုရိုတမတရားနဲ့ဆိုင်သောအချင်းလျှောက်ပတ်သောအချင်းဖြောက်မှတ်သောအချင်းစင်ကြယ်သောအချင်းသူတစ်ပါးနှစ်သက်ဖွယ်သောအချင်းချီးမွမ်းပွေသောအချင်းရှိသမျှတို့အကောင်ပါရမီတစ်ပါးပါကောင်းသောသတင်းတစ်ပါးပါနဲ့ဆိုင်သောအချင်းတို့ကို၎င်းနှလုံးသွင်းကြလောသင်တို့သည်အထက်ကသင်ယူ၍
ငါနိုင်ကြားမြင်ခဲ့ပြီးတမယတို့ကိုကျင့်ကြလို့သူတို့ကျင့်နေငြိမ့်တဲ့ချင်းအရှင်ဖျားသခင်ဒီသင်တို့နဲ့အတူရှိတော်မူလိမ့်မယ်။အငြိမ့်တဲ့ချင်းအရှင်ဖျားသခင်ကသင်တို့နဲ့အတူရှိတော်မူလိမ့်မယ်။ပြီးတော့ဖျားခရိယန်နေနဲ့အမြဲတမ်းရှိတယ်လို့လည်းမဆိုလို့ပြောင်းဒီကြံကြအရာကြီးပဲ။ကျွန်တော်အတ္တဒါနဲ့အရန်ဆိုင်ရင်ဖျားရဲ့မျက်မှောက်တော်ရှိခိုင်းတဲ့ ကောင်းစားခြင်းအခုဆိုလို့ရှိရင်ဒီပတ္တခါဘွဲမှာဖရာရဲ့မျက်မှောက်တော်ဟာဣဗရာမျိုးသားတွေရဲ့အိမ်တွေထဲမှာရှိတဲ့အတွက်ကြောင့်မလို့ငြိမ်သက်ခြင်းကိုဖြစ်စေတယ်။အော်ဒီနေ့ကျွန်တော်ဖရာမျက်မှောက်တော်ကိုကျွန်တော်အိမ်တွေမှာပို့လို့အပ်တယ်။မျက်မှောက်တော်ရှိခိုင်းတာကိုကျွန်တော်ဘာမှဆုံးရှုံးသွားတယ်လဲဆိုလို့ရှိရင်ဣဗရာဦးရင်ထဲမှာအပြစ်လုပ်လိုက်တဲ့အချိန်မှာကျွန်တော်တို့ကဘာကြီး
ရှိခိညာမြေကြီးပေါ်မှာပြန်ရောက်လာမယ်လို့ယုံကြည်တယ်။ဒါပေမဲ့ထူးဆန်းတာအဲ့လိုပြညတ်တရားအကျင့်အပြင်ရောက်လာတာမဟုတ်ဘဲနဲ့ယေရှုခရစ်တော်အပြင်ရှိခိညာအပြင်ရောက်လာတယ်။ယေရှုခရစ်တော်ကိုယုံကြည်ရဆိုလို့ရှိရင်ကျွန်တော်တို့ရဲ့အကျင့်ကသူတစ်ပါးနှစ်သက်ပွေတဲ့အကျင့်နဲ့ချီးမွမ်းပွေသောအကျင့်နဲ့ပါရမီတစ်ပါးပါဒီအရာနဲ့ကျွန်တော်တို့သက်တာမှာငြိမ်သက်ခြင်းနဲ့အသက်ရှင်မယ်ဆိုရင်အဲ့ဒီမျက်မှောက်တော်ကိုကျွန်တော်တို့ကဆွဲခေါ်တယ်เนาะမျက်မှောက်တော့ဖခင်ကဘာလို့အကျင့်နဲ့ဆိုင်သလားကျွန်တော်တို့ရဲ့တော့ဆိုင်သလားကျွန်တော်မေးမယ်ဆိုကျွန်တော်ပြောပြမယ်เนาะယုံကြည်ခြင်းမရှိတဲ့လူတွေပွက်လောရိုက်နေတဲ့လူတွေတန်တရားဝင်နေတဲ့သူတွေနေရာမှာဝိညာဉ်တော်ကမလှုပ်ရှားဘူးအဲ့လိုခရစ်တော်ကအဲ့ဒီမြို့ရွာတွေထဲကနေထွက်ရတယ်နမိတ်လက္ခဏာတစ်ခုမှမပြောက်ဝိညာဉ်တော်ကိုတားဆီးလို့ဆန့်ကျင်စီးတားလို့အခုကက်သရင်ခူးမင်းတို့တကယ်ကဘာပေါ်မှာဖခင်သုံးတဲ့ဝိညာဉ်တော်သုံးတဲ့သူတွေဘာလို့အရန်လှုပ်ရှားသလဲဆိုရင်အဲ့ဒီမှာဝိညာဉ်တော်လာနိုင်တဲ့ဂုံပြုတဲ့ဘလို့ဝိညာဉ်တော်လှုပ်ရှားနိုင်တဲ့လေလူမျိုးကိုသူတို့ကဖန်တီးလာလို့ဖြစ်တယ်။ချီးမွမ်းခြင်းနေတဲ့တချို့တွေကထင်းနေတော့ဘလို့ခေါ်မလဲ။အာဒီအနာငိမ့်တဲ့ဆရာလေးကိုဘလို့ခေါ်ဆေးရုံနေမှာသွားပါလား။ဟိုဘာလို့ပွဲနေမှာမဟုတ်ဘူး။လေလူကအရန်ရေးချည်တယ်လေလူ။ခရစ်တော်ကတရားစီရက်ထဲမှာအနာငိမ့်လို့မရရင်တရားစီရက်အပြင်မှာခေါ်သွားပြီးအနာငိမ့်တယ်။မြို့ထဲမှာအနာငိမ့်လို့မရရင်မြို့ပြင်ခေါ်ပြီးအနာငိမ့်တယ်။ဝိညာဉ်တော်ကယုံကြည်ခြင်းမရှိတဲ့ပတ်ဝန်းကျင်မှာမလှုပ်ရှားဘူးဖြစ်တယ်။အဲ့ဒါအရန်ရေးချည်ရတော့ဝိညာဉ်တော်ကယုံကြည်ခြင်းရှိတယ်၊ယုံသေးလေးမြတ်ခြင်းရှိတယ်တကယ်ကိုစက္ကချင်းရှိတဲ့နေရာမှာဝိညာဉ်တော်ကလှုပ်ရှားတာဖြစ်တယ်။ဘုရားရဲ့ Shekinah Presence ဆိုတာငြိမ်သက်ခြင်းရှိတဲ့နေရာအဲ့ဒီမျက်မှောက်တော်ကိုခေါ်တယ်။ကိုရောကျွန်တော်ငြိမ်သက်ခြင်းနဲ့ဒါပြီးကျွန်တော်အသက်ရှင်ခြင်း။အားမလို့အခုချိန်မှာကဘာကြီးက Humbling ပေါ့နော်ပြူကျနေတဲ့အချိန်မှာကျွန်တော်တို့ကပါလဲဆိုငြိမ်သက်ခြင်းနဲ့အသက်ရှင်ရမယ်။ဘယ်အမှုမှမစိုးရိမ်နေတဲ့ခရစ်တော်ရဲ့ငြိမ်သက်ခြင်းနဲ့ကျွန်တော်အသက်ရှင်ရမယ်။ကျွန်တော်တို့အတွေ့အမြင်တွေကျွန်တော်အကုန်ပြောင်းလဲရမယ်။အဲ့ဒီငြိမ်သက်ခြင်းဟာဘုရားရဲ့မျက်မှောက်တော်ကိုကျွန်တော်နဲ့အတူရှိတယ်နောက်ယုံကြည်တဲ့နံပါတ်6ကယုံကြည်တဲ့စိတ်ရှိရမယ်အဲ့ဒါကျွန်တော်ဆောင်းနာအကျဉ်ချက်တွေအများကြီးပြောပြီးသွားပြီဆိုတော့ထပ်တော်မပေးတော့ဟောယုံကြည်ခြင်းအကြောင်းဟောကောင်းကြီးခံစားမှုယုံကြည်ခြင်းရှိရနံပါတ်9ကဇုံကျွန်တော်တို့ရဲ့ဇုံကိုကျွန်တော်တို့သတ်မှတ်ကောင်းကြီးဇုံလားချိန်ချင်းအမင်္ဂလာဇုံလားခရိယန်တွေဖြစ်တော့ကျွန်တော်တို့ဘုရားရှင်ကောင်းကြီးဇုံတွေမှာခေါ်ရတာညဉ့်နားမှာစိုက်တဲ့သစ်ပင်လို့ခေါ်ရတာအရွက်ဘယ်တော့မှမညှိုးနှွမ်းတဲ့နေရာမှာဆိုတော့အဲ့ကောင်းကြီးဇုံမှာအသက်ရှင်ဖို့ကျွန်တော်ဆုံးဖြတ်နော်အဘလို့ကောင်းကြီးမင်္ဂလာနဲ့ဆိုင်တဲ့အရာတွေလေးလာပါနော်ကောင်းကြီးမင်္ဂလာလို့ကျွန်တော်ပြောမယ်ဆိုရင်လေကျွန်တော်ပြောတာလေ rich နဲ့ wealth နဲ့မတူဘူးနော် rich ဆိုရဲချမ်းသာခြင်းဟာဟုတ်တယ်ကိုလိုအပ်တာတက်ပူရှန်နေတယ်ဒါချမ်းသာတာမှန်တယ် wealth ဆိုရဲကျွဲဝါခြင်းကိုကောင်းစားတဲ့အပြင်အဲ့ဒီကောင်းစားခြင်းနဲ့ကဘာပေါ်မှာထွန်းမှုမှုအများကြီးကိုဖြစ်စေတယ်စင်ရဲသားတွေကိုကူမတယ်တကယ့်ကိုသာသနာထဲမှာပါဝင်တယ်ကျွန်တော်တို့ခေတ်ကာလမှာလူသမိုင်းအောင်ကျွန်တော်ကပြောင်းလဲစီတဲ့ကောင်းကြီးဖြစ်စေအဲ့ဒါဒီစစ်မှန်တဲ့ကျွဲဝါခြင်းဖြစ်တယ် wealth ဖြစ်တယ်အဲ့မို့ကျွန်တော်တို့ wealthy ကျွဲဝါဖို့အရန်လိုအပ်တယ်ငွေကြေးတွေပတ်စံတွေဘဏ်အကောင့်တွေရှိပြီးတချို့ကမကျွဲဝါဘူးဖြစ်တယ်ကျွန်တော်ကတကယ်ကျွဲဝါဖို့လိုအပ်တယ်เนาะအဲ့တော့ဟိုအကျဉ်းစားကျွန်တော်ဖတ်ပြမယ်เนาะယောဘအသက်တာကိုကျွန်တော်ပြောပြမယ်ယောဘ29မှာယောဘကသူ့ရဲ့အကြောင်းကျွန်တော်ပြောပြမယ်နော်ယောဘရဲ့စုံစမ်းခြင်းကာလမှာတော့သူဒုက္ခတွေ့တာမှန်တယ်ဒါပေမဲ့သူကောင်းစားတဲ့အချိန်မှာဘယ်လိုကောင်းစားလဲကျွန်တော်ဖတ်ပြမယ်နော်ယောဘ29မှာ nga တဲ့အခန်းငယ်နှစ်မှာနော်လွန်လေပြီးတဲ့နှစ်လဘုရားသခင်စောင့်မတော်မူသောနေ့ရက်၌ဖြစ်တဲ့ကဲ့သို့တဖန်ဖြစ်ပါလေသူအဲ့ဒီနေ့ရက်ကိုသူပြန်တောင်းတာ
ဘုရားသခင်မိကွက်ဒီငါကောင်းပေါ်မှာထွန်းလင်းလေးထွန်းလင်းသည်ဖြစ်ပြီးငါဟေရှာအချောက်ဆယ်လိုပဲเนาะဘုန်းတော်ဘုန်းတော်ပဲထိုးအလင်းကိုငါအမိပြုလျက်မှောင်တော့အရင်နိုင်ရှောက်သွားနိုင်အမှောင်ခွဲနိုင်အခုဆိုကဘာလောကကြီးမှောင်နေတယ်ကျွန်တော်တို့ကဘုရားရဲ့မိကွက်ကိုလိုပဲငါအသက်ပြူတော့ကာလငါအိမ်နိုင်ဘုရားသခင်မိတ္တဟာယာဖွဲ့ရတော့အခွင့်ရှိတော့ကာလနိုင်ရာနဲ့သူကမိတ္တာဖွဲ့เนาะငါ
nga ta thami ro di nga ko wine le ni cha yi tho ka nga twa do lan nai no yi si le yi chao khe di le nga ho si ho ton long le yi yo nga di myo le nai shao yi myo da ga do twa le ni sin ni lu byu ro di nga ko myin phin pong shao yi ni cha yi no a tu ko adu ma ma na thong lwa mu le yin ma sai yi အတက် ကြည့်သူတို့ဒီလဲထရွေမတက်နေကြ၏မင်းသားတို့ဒီစကားမပြောဘဲနေ၏မိမိတို့နှုတ်ကိုလက်နှစ်ပိတ်ကြ၏မူးမတ်တို့ဒီလဲတိတ်ဆိတ်စွာနေလျက်သူတို့ရှာဒီအာကောင်လိုက်ကပ်လေလူတို့ဒီငါစကားအတန်ကိုကြားတော့အခါကောင်းကြီးပေးကြ၏ငါ့ကိုမြင်တော့အခါချီးမွမ်းကြ၏အကြောင်းမူကားဘာလို့သူအဲ့လိုဖြစ်နေလဲဆိုတာအကြောင်းရှိတယ်ဟုတ်လားဒီတိုင်းပဲနော်ငါဒီစင်းရဲသောသူမိဘမရှိသောသူကိုးကွယ်ရမရသောသူအော်ဖြစ
တယ်เนาะအော်ဟင်းတဲ့အချိန်မှာသူကကဲ့တယ်ပြက်လူတော်သူကောင်းကြီးပေးခြင်းကိုငါခံရ၏မုတ်ဆိုးမစိတ်နှလုံးကိုရှင်လန်းစေ၏ဖြောက်မှတ်ခြင်းပါရမီကိုအဝတ်လုံ၍ငါဝတ်စေ၏တရားသည်ငါဝတ်လုံငါပေါင်းဖြစ်၏မျက်စိကန်းသောသူတို့အားငါသည်မျက်စိဖြစ်၏ခြေစွန့်သောသူတို့အားခြေဖြစ်၏စင်းရဲသောသူတို့၏အဖဖြစ်၏အတိအကျွမ်းမရှိသောသူတို့၏အမှုကိုငါနားထောင်၏မတရားသောသူ၏အဆွေတို့ကိုငါချိုး၍သူလူယူကြိုက်စားသောအရာကိုနှုတ်၏မတရားတဲ့သူတွေဆိုကြားကနေသိုးကိုဆွဲသွားအဲ့ကြားရဲ့အဆွေကိုချိုးပြီးတော့မှသိုးကိုပြန်နှုတ်တယ်ဒါသူဥပမာပေးတာအခုလူကုန်ကူးခံရတဲ့ကိစ္စလေအဲ့အရာတွေကိုတကယ်ချိုးဖြတ်ပြီးတော့မှအပြစ်မဲ့တဲ့သူတွေကိုပြန်ကယ်နိုင်ဖို့ဆိုတော့စစ်ဘေးဒုက္ခရောက်တဲ့လူတွေကိုကယ်တင်နိုင်ဖို့ဒီကဘာကြီးကို impact လုပ်နိုင်ဖို့ဒီမှာကိုယ့်နာမည်ကိုထည့်ပြီးတော့ဖတ်နိုင်လောက်ဖို့ကျွန်တော်အရင်ရေးချင်တယ်လူတွေကိုတကယ်ကူညီနိုင်ဖို့အကူအညီမဲ့တဲ့သူတွေနဲ့အထီးကျန်တဲ့လူတွေနဲ့ကျွန်တော်အတူတူထိုင်ပေးနိုင်ဖို့ကျွန်တော်တို့လက်တရားသူတို့ရဲ့ပခုံးတွေကိုကျွန်တော်တို့ဖတ်ပေးနိုင်ဖို့သူတို့ရဲ့တတကိုပြောင်းလဲစေနိုင်ဖို့ဒါသည်စစ်မှန်တဲ့ဘုရားရှင်ပေးခြင်းနဲ့ကြွယ်ဝခြင်းတစ်မျိုးဖြစ်တယ်ဘုရားရဲ့နိုင်ငံတော်တကယ်ကျယ်ပြန့်စေဖို့ဘုရားရဲ့နိုင်ငံတော်ကမေတ္တာနိုင်ငံတော်ဖြစ်တယ်ဟုတ်လားဒီနေ့ခရစ်ယာန်တွေကလေဒီကောင်းစားခြင်းအကြောင်းတရားဟောရင်ဇိမ်ခံမှုအကြောင်းပဲအများကြီးပြောနေတာပေါ့နော်ဥပမာဟိုတယ်ဆိုဘလို့ဟိုတယ်မျိုးပေါ်မှာတဲနိုင်မှု5 star ဟိုတယ်အဲ့အရာကိုတဲတာမှန်တယ်မှားတယ်လို့ကျွန်တော်ပြောတာမဟုတ်တခါလေကျွန်တော်တို့မလိုအပ်ဘူးလို့ကျွန်တော်ပြောတချို့အရာတွေပတ်စံရှိနေအောင်မှကျွန်တော်ကတဲအဲ့လိုမျိုးနေချင်မှကျွန်တော်တို့နေမယ်ကျွန်တော်ပြောတာလေအိုးဘလို့ခေါ်လဲရှမ်းပြည်မှာတောင်ပေါ်တွေကျွန်တော်သွားတယ်အရန်ဈေးကြီးတယ်အဝတ်တွေကျွန်တော်မဝက်ပါဘူးဟောဟာဘုရားရှင်ကောက်ကောင်းကြီးပြရဆိုမဝက်ပါဘူးဟောလူတွေဘလောက်တော့ခံစားရလဲကျွန်တော်တို့သိတယ်လူတွေနဲ့အတူတူထိုင်ပေးနိုင်ဖို့နော်သူတို့စိတ်ထဲမှာမထိုက်တန်မှုဘယ်သူမှကျွန်တော်မခံစားစေချင်ဟောကျွန်တော်တို့ရဲ့အဲ့တော့မလို့ကျွန်တော်ပြောပြနေတာပါလဲဆိုကိုယ့်ရဲ့ကြွယ်ဝခြင်းသူများကောက်ကောင်းကြီးဖြစ်စေတဲ့ကြွယ်ဝခြင်းဖြစ်ဖို့အရန်ရေးကြီးတယ်အဲ့ကျွန်တော်တို့ဇုံကိုတတ်မှတ်ဖို့လို့ကျွဲဝါခြင်းနဲ့အသက်ရှင်တာဘယ်တော့မှမမှားကျွန်တော်ဆိုလိုတာတမျိုးမျိုးနော်ကျွဲဝါခြင်းဆိုတာငွေကြီးချမ်းသာတာပဲကျွန်တော်ပြောရမလို့ငြိမ်သက်ခြင်းရောလူတွေကိုကောင်းကြီးဖြစ်စေတဲ့အရာအာဓမ္မမင်္ဂလာကိုခတ်သိမ်းသောမှုရမှာနေဘူးရှင်ယောက်ျားကိုလည်းမသိဘူးကျွန်တော်ကအမြင့်ဖြားတယ်အရွက်မညူးတော့အမြဲတမ်းအသီးသီးတယ်နော်ကျွန်တော်တို့အရွက်ကဘယ်တော့မှမညူးတော့ဘူးကျွန်တော်တို့တတ်တာမှတကယ်ဘာလို့လူတွေကိုအသီးသီးတဲ့အပင်ကလူတွေကိုကောင်းကြီးဖြစ်စေတာဖြစ်ပါအမလို့ကျွန်တော်တို့ကဘာလဲဆိုရှင်ဒီကောင်းကြီးဆုံးမှာအသက်ရှင်ဖို့ကျွန်တော်တို့ဘာတွေလိုအပ်တယ်လဲဒီကောင်းကြီးမင်္ဂလာနေရာမှာသိဖို့လို့အမလို့ကျွန်တော်ဒီကောင်းကြီးမင်္ဂလာရဲ့တကူအကြောင်းသင်ခန်းစာကိုကျွန်တော်တို့သင်ရခြင်းဖြစ်တယ်အဲကျွန်တော် whole lesson 1ကနေတကယ်ပြန်ပြီးတော့နားထောင်ပါ YouTube ပြီပေါ့နော်အရင်အရေးကြီးတယ်ဥပမာစာလန်တစ်ကိုဖတ်မယ်ဆိုလို့ရှင်လူမားတွေကိုကျွန်တော်တို့စက်ဝိုင်းတွေကထုတ်ပြလိုက်တဲ့အကြောင်းပြောတယ်ပြီးလို့ရှင်နှုတ်ကပတ်တော်ကိုတရားတော်ကိုဉာဏ်မပြတ်ဆင်ခြင်အောင်မိတဲ့သူကမင်္ဂလာရှိတယ်အဲ့လူကိုမျက်နှာမှာစိုက်မယ်လေဘုရားသခင် shuffle ရွှေ့ပြီးတော့စိုက်မှာအခုကန္နာထဲမှာရှိနေကန္နာတွေကအပင်ကိုဖယ်ပြီးတော့မှမြင့်နာမှာဒါဝိကသိုးချောင်းနေလို့ရှိရင်နန်းတော်တွေကိုဘုရားရှံပို့မယ်အဲ့လိုလူကဘာလို့လဲဆိုဘုရားရဲ့နှုတ်ကပတ်တော်ကိုချစ်မြတ်လို့တဲ့သူနှုတ်ကပတ်တော်ကတိတော်အတိုင်းအသက်ရှင်နေသူနော်နှုတ်ကပတ်တော်နင်းညမပြတ်စင်ကြယ်အောင်မိပြီးဖတ်ရွတ်တဲ့သူနှလုံးသွင်းတဲ့သူနှုတ်ကပတ်တော်ကဘာအကြောင်းပြောလဲဆယ်ဖို့တပုတ်ထဲ့ခြင်းအကြောင်းပဲမျိုးစေ့ကျဲခြင်းအကြောင်းပြောရက်ရောခြင်းအကြောင်းပြောဆင်းရဲသူမဆာခြင်းအကြောင်းပြောဒါတွေကိုကျွန်တော်နင်းညမပြတ်တကယ်အသက်ရှင်တဲ့လူကကောင်းကြီးဆုံးရွေးချယ်တဲ့
အမလို့အမြဲတမ်းကောင်းကြီးဆုံးရွေးချယ်ဖို့လည်းနံပါတ်၈ကနောက်ဆုံးတစ်ချက်ကစူတောင်းဖို့နော်အဲ့ဒါရာကုတ်၄နှစ်မှာလည်းပါတယ်တိယော၅14ရက်နေ15မှာပါတယ်မာကူး17 24မှာပါတယ်စူတောင်းပါကျွန်တော်ပြောပြချင်တာသတ္တမနော်ရာဘက်ကလည်းသူကောင်းကြီးမင်္ဂလာဘုရားရှင်ကောင်းကြီးပေးဖို့စူတောင်းတယ်ကျွန်တော်တို့စူတောင်းပါလွန်ကျူးကမပြောင်းမဖို့လို့ရတယ်အဲ့တော့ကောင်းကြီးမင်္ဂလာကိုကျွန်တော်တို့ကြည်ညာမယ်သူတို့ဟာဟီဘရဲလူတွေကသူတို့နှလုံးသားနဲ့တင်ယူဖို့နှုတ်ကနေတင်ယူရတယ်နှုတ်ကနေအမိန့်ကြေညာတယ်နှုတ်ကနေဖတ်ရွတ်ရတယ်စင်ကျင်အောင်မေ့ရတယ်ဆိုတော့တရားဟော6 4နဲ့9တို့နောက်ထားပါတော့အဲ့ဒါကျွန်တော်ပြောမယ့်အချိန်တော့ကျွန်တော်မရှိတော့ဘူးအဲ့တော့အရေးကြီးကကျွန်တော်အမိန့်ကြေညာခြင်းအဆုံးစွန်ဆုံးသောအမိန့်ကြေညာခြင်းဆိုတဲ့စာအုပ်ရှိတယ်အဲ့ဒီစာအုပ်နဲ့တကယ်ကောင်းကြီးမင်္ဂလာကိုကြေညာပါယုံကြည်ခြင်းနဲ့တော့ကျွန်တော်တို့ဘုရားရှင်ကကြေညာစီခြင်းနဲ့ဘာလို့လဲအဲ့ကြေညာခြင်းအပြင်ကျွန်တော်နှလုံးသွင်းနိုင်မယ်ဘုရားရဲ့တကူကိုကျွန်တော်ဖြေလွတ်နိုင်လို့ကျွန်တော်နှလုံးသားကိုလည်းပြောင်းလဲစေထိုင်ခန့်စီတယ်ကျွန်တော်ဆိုအခုဆိုဒီ COVID 19ဖြစ်တဲ့အချိန်မှာကျွန်တော်ဟိုးအိမ်ရှိတကားဝမှာကျွန်တော်ရက်ပြီးတော့ဘာလုပ်လဲဆိုတော့ကျွန်တော်အိမ်မှာယေရှုခရစ်တော်ရဲ့အသွေးတော်ကိုကျွန်တော်အမိန့်ကျင်ညာတယ်ကျွန်တော်ဆောင်ဟိုကျွန်တော်ဖွင့်ပြီးတော့ပါအမိန့်ကျင်ညာပါမိသားစုကိုကောင်းချီးပေးပါဖခင်ရဲ့နှုတ်ကပတ်တော်ကသင်နဲ့ကျွန်တော်တို့အတွက်ဖြစ်တယ်เนาะဒီညမှာကျွန်တော်ခဏဆုတောင်းရအောင်ကောင်းမြတ်တော်ဖာကိုရောကိုယေရှုတင်တယ်ကျွန်တော်ရဲ့ညီကိုမောင်တို့မှာအရောက်တိုင်းအောင်ကိုရောကောင်းချီးကိုရောပေးပါကျွန်တော်ကောင်းကြီးမင်္ဂလာကိုကျွန်တော်ကြေညာပါတယ်ကျွန်တော်ကောင်းကြီးမင်္ဂလာကြေညာမယ်เนาะကျွန်တော်အခုချိန်မှာเนาะတချို့တွေအမတ်တက်ရက်ပြီးကောင်းကြီးမင်္ဂလာခံယူမယ်ဆိုတော့တခါလဲခံယူရရเนาะကျွန်တော်လည်းအဲ့တခါပဲဂျေဘရိုဟိတ်ကောင်းကြီးမင်္ဂလာကျွန်တော်ကြေညာပေးမယ်ဆိုတော့ထာဝရဘုရားသည်သင်တို့ကိုကောင်းကြီးပေးပြီးစောင့်မတော်မူပါစေတော့ထာဝရဘုရားသည်သင်တို့၌မျက်နာတော်အလင်းကိုလွှတ်၍ဂိယုနာယေရှုပြုတော်မူပါစေတော့ထာဝရဘုရားသည်သင်တို့ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသော။ယာဝေးသည်ဟူသောထာဝရဘုရားရဲ့နာမတော်ဝတ်ဆိုပြီးတင်တဲ့အချိန်မှာကောင်းကြီးပေးမယ်လို့ပြောတဲ့အတိုင်းကိုရောကျွန်တော်ရဲ့ညီကိုမောင်တို့မှအရောက်တိုင်းယနေ့ညမှာပါဝင်တဲ့သူတွေအရောက်တိုင်းရဲ့အပေါ်မှာကိုရောနာမတော်ကိုကျွန်တော်ယခုပင်လည်းဝတ်ဆိုပြီးတင်ပါတယ်ထာဝရဘုရားရဲ့နာမတော်သခင်ယေရှုနာမ၌ကောင်းကြီးပေးပြီးဆုတောင်းတယ်ဖခင်ရှင်။အာမင်။အဲဆိုကျွန်တော်တို့မနက်ပြန် Sunday မှာ